Hello, ပိုင်ကိုပြောမြန်မာနဲ့စာမေးမယ်မြန်မာနေလို့ပါလိမ့်ရှင်မြန်မာနဲ့မြန်မာနဲ့ဥဆုံးမိလားကလေးတွေအင်ချမ်းရောက်ပြီဆက်ရောက်ပြီချင်းကျော်ရောက်ပြီဖြူစင်တန့်သစ္စာPlease wait. This. တိချေတမင်းဟိုမီးပြတ်နေလို့နောက်တစ်ချိန်ကျရင်အားမရှိတော့အဲကင်မရာခပိတ်ထားလို့ရလား Okay, ရတယ်တမီးအတန်လေးတော့ဖွင့်တာနော်တိချေရောက်ပါတီစီပိတ်လို့လို့ရအောင်အတန်လေးဖွင့်ထားပေးပါရက်တော့လားမရရတက်ော့တော့လားဟုတ်တိချေကြိုက်တဲ့အချိန်ခေါ်လိုက်တမင်းရှိရဲ့အေးပါဒီနေ့လေးကတယောက်တွေ့တယ်ခုထင်ပါနော်တန့်ဖြူစင်တန့်ဖြူစင်နဲ့သူရီသူရွှေရှိရယ်နော်ဒါမျိုးတစ်ချက်ကိုတစ်ချက် attendance ကောက်မှာဆိုတော့အတန်လေးပေးပေးကြအောင်ရွှေရရှိလားရှိရဲ့ချွန်တန်တစ္ဆာကုနာတွေ့လိုက်တယ်နော်ကိုဟင်းရောက်ပြီလားကိုဟင်းကိုဟင်းမရောက်သေးတာလားဘူးမရောက်သေးဘူးချေချက်တော်ရှိတယ်ရှမ်းချက်ရှမ်းချက်ရောက်ပြီလားนั่นแหละไม่เอาเตือกเฉยရောက်သေးဘူးလားเอาကောင်းဆက်လွင်เอาเสร็จแล้วไม่เอาเตือกเฉยဒီဟင်းကျော်ရောက်ပြီဟင်းကျော်ရောက်ပြီเนาะအေးချမ်းစုเอเชนสุโซฟีแล้วไม่เอาเตือกเฉยရောက်သေးဘူးလားเอาไม่เอาเตือกโค้ชสตูดิโอเราเลือกเลยอ่ะสิฮัลโหลဒီแจ้วအချက်ပြောပေးကြအောင်เนาะမြန်နိုးခင်အေဂျင့်စုမရောက်သေးဘူးเนาะမြန်နိုးခင်ရောက်ပြီလားမြန်နိုးခင်ချင်ရောက်ပြီချက်ရှမ်းဟထယ်ရလောိက်ပုါပြီရှမ်းထရောက်ပြီလားအော်ရှမ်းထရောက်ပြီโอเคအေဂျင့်စုမရောက်သေးဘူးမြန်နိုးခင်ရောက်ပြီချူခင်ခင်ရောက်ပြီချက်နန်းတဆင်ဝင်းနန်းတန်စင်ဝင်းโอเคดีจ้ะနန်းတန်စင်မရောက်သေးဘူးလားရောက်ပါดิจ้ะရောက်ပြီလားโอเคအတန်တူတူလေးအောက်ခန့်ကျော်အောက်ခန့်ကျော်ရောက်ပြီလားရောက်သေးတယ်ရှင်ဂျွန်းခင်ခင်ဦးဟုတ်ချရုောပ်က်ခပြင်ီจ้ะရောက်ပြီเนาะဖိုင်ကိုဖြိုးရောက်ပြီစီစဉ်လင်းဟုတ်ဘာဒီရောက်တယ်เนาะဟုတ်ရောက်ပစြီီစဆဉ်ရလင်းစီโอเคတန့်ဖြူစင်ဟာလိဖွင့်ယူထားတယ်ငင်းချမ်းပြည့်စုံငင်းချမ်းပြည့်စုံရှိလားဟယ်လိုငင်းချမ်းပြည့်စုံကိမြောက်တယ်ချေဟောငင်းချမ်းပြည့်စုံတော့ငင်းချမ်းပြည့်ရစုေံရောက်ပြီလားမြောက်တယ်ချေเดี๋ยวเยอะด้วยลูกเสร็จๆยังก้าวเลยเไปดูไปพาพาไปอะไรยอะด้วยลูกเสร็จๆยังก้าวกงดีအဲ့လိုပဲဖြစ်နေရမှာပေါ့အဲ့လိုဖြစ်နေအောင်နော်ချက်ဟာရွှေဘိုးရှိရရွှေဘိုးရောက်ပြီလားရွှေဘိုရှိးနဲ့မိတ်မဆက်ရသေးဘူးခဏလေးနော်ရွှနေော်ဘိုးဦးလေးမတွေ့ရသေးဘူးပထမဦးဆုံးကင်မရာလေးဖွင့်ပါဦးဖွင့်
မရသေးဘူးကိုတပည့်ဦးဒီနေ့ကပထမအဆုံးလေးနဲ့တွေ့တယ်ချိန်နဲ့တွေ့တာဟုတ်တယ်ရှင်ရွှေဘိုးဦးရွှေဘိုးဦးအားဟိုမှာပဲโอเคမိုက်လေးဖွင့်ပါဦးသမီးရဲ့ရွှေဘိုးဦးရောက်ပြီ attendee ကလူတွေလည်းနည်းနည်းမိတ်ဆက်လာအောင်เนาะရွှေဘိုးအရင်တခြား attendee ကတွေ့ကြလားတခြား attendee မှာတွေ့ကြလားဒီကျဲ့ attendee မှာတော့ဒီနေ့ပထမအဆုံးပဲဟုတ်တယ်ရခုမှာဝင်တယ်ခုမှမြင်ဘူးလားနော်တကယ်ချင်းနေအချင်းချင်းမိတ်ဆက်ကြအောင်ရွှေဘိုးဦးအင်္ဂလိပ်အချင်းတော့မလာဘူးလေတိချဲဟုတ်ဟိုတယ်ကတစ်ချက်ကနေနှစ်ချက်ခွဲရှိရချင်းနေဆိုသူမိ join နေချင်းအော်ရွှေဘိုးဦးမှာငယ်ချင်းနေနော်ငယ်ချင်းနေတွေ့ကြပြီအိမ်ချမ်းအိမ်ချမ်းမြစ်ဟုတ်ရှိရချင်းအိမ်ချမ်းမြစ်ရောက်ပြီโอเคသူစင်သက်သရူှိပစါတင်ယ်ချင်းโอเคအဲ့ဆိုရင်အေချမ်းစုရောက်ပြီလားသမီးအေချမ်းစုအေချမ်းစုမရောက်သေးဘူးဝင်းရောမရောက်သေးဘူးเนาะတကယ်လို့အဲ့ဆိုရင်သင်ခန်းစာစရအောင်စောင့်ရင်းနဲ့ဖိုင်ကိုပြုတ်ရမျက်မှန်ရင်းနဲ့နင်ငါ့ကိုစာတွေတကြမမြင်ရပဲနေနေဦးမယ်မျက်မှန်ရင်းနဲ့တစ်ချိန်လုံးဒီချိန် group ထဲမှာဒီ PDF လေးတစ်ခုပို့ထားတယ်เนาะဒီ PDF လေးဒေါင်းလိုက်ကြအောင်เนาะကလေးတွေဟုတ်ရှင့်ဒီလားဒီချက်ဟိုနေ့ကပြောသွားတဲ့အနှစ်ချုပ်လေးပါပဲเนาะဟိုနေ့ကပြောသွားတဲ့ processor အကြောင်းအနှစ်ချုပ်လေးပါကဲဒီချက်ဟိုနေ့တော့ငါ page ဘယ်လောက်ဖတ်ခိုင်းလာလဲ page ဘယ်လောက်ဖတ်ခိုင်းထားလဲဆိုဟမ်ဒီကျွန်တော်လိုင်းကြတာတော့မသိတတ်ဘူနိုင်ကြသွားလို့မသိလိုက်ဘူးးကြောက်ပြအောင်โอเคဟိုနေ့အထိเนาะရွှေဘိုးဟောသမီးဟို recording file okay recording file ပြန်မကြည့်ရသေးဘူးဆိုလဲကိစ္စမျိုးတကယ်ဒီနေ့ record ပြန်ခေါ်ပေးမယ်เนาะအားလုံးတင်သွားတဲ့ဟာတွေ processor နဲ့ပတ်သက်တဲ့ slide ကဒီမှာကြက်ဒီနေ့ပို့ထားတဲ့ဟာလေးเนาะ powerpoint slide လေးတစ်ချက်ပြန်ကြည့်လိုက်တယ်ဆိုရင်ဟိုဘက်ကစာတွေဖတ်တာနဲ့အတူတူပဲเนาะအတူတူပဲဆိုတော့ဒီကျတို့ system unit ပေါ့เนาะ system unit မှာဆိုလို့ရှိရင်ကလေးတွေမြင်မှုမှာပါဒီဘက် desktop computer တွေမှာဆိုရင်အခုဒီချက် screen ကိုအားလုံးမြင်ကြရနော Yes. ်မြင်ကြရပါတယ်ဟုတ်ပြီနော် desktop computer မှာဆိုရင်ဒီဘက်က monitor တို့ keyboard တို့အပြင်အောက်ပါဘုံအသေးနဲ့အကြီးနှစ်ခုရှိရပေါ့နော်ဒီအကြီးတစ်ခုကို system unit ခေါ်တာပေါ့နော်အသေးလေးကိုဘာလို့ခေါ်လဲဘုံအမဲလေးလေးတယ်လीဘလူသိလဲအသေးလေး desktop computer မှာဆိုရင်ပါတယ်အသေးလေးဘုံအသေးလေးဟူဘာတို့ဖြစ်မလဲ UPS components of UPS ဟုတ်ပြီရှင်းထက်တော်တယ် UPS เนาะ UPS ကဘာအတွက်သုံးတာလဲ UPS ရဲ့အရှေ့ကလောင်းဖောင်ကဘာလဲအားတော့ဒီချက်များဝါးကြီးတို့ပါလို့အများသေးဘူးเนาะ UPS ရဲ့အရှေ့သိတယ်ဟုတ်ကလေး anyone ဖြေလို့ရတယ်เนาะရှင်းထက်တယောက်တည်းကိုမေးနေမှာမဟုတ်ဘူးအားလုံးဖြေလို့ရတယ် UPS ชุยเนาะชุยอย่าอันนั้นมาถอดได้เลยดิเช่แชทให้ได้ไปยีได้เสียเฮ้อันนั้นมาถอดได้เลยดิเช่ฮะแชทให้ได้ไปยีจ้ะแชทให้ได้ไปพวกมาอันมาถั่วฉินโหลขึ้นมาเปียเลยจม้าเราอันนั้นถมาั่วถอดได้อันนั้นมาถอดได้ discriminate เจ๊ okay chat ထဲကနေပို့မအောင်မဖွင့်နဲ့ဆိုငါဘလို့ဖတ်ရမှာတော့အခု screen share ထားတဲ့ဟာကိုမဖွင့်လည်းမဖွင့်ရအောင်အတန်းလည်းမထွက်ချင်ဘူးဆိုဘလို့ဖတ် my reading system နဲ့ဖတ်ရမှာလားဟေးအဖြေကို answer ကိုဘလို့ဖတ်ရမှာလဲပြော how can i read your answer ဒီကနေကြည့်မယ်ဆိုလည်းမဖွင့်နဲ့တဲ့ဒီကနေမကြည့်လို့မဖွင့်လို့ဘလို့ရမှာတော့ဖိုင်ကိုပြောချက်ချက်ချက်ဘယ်ရေဘူးမရှက်ပအတန်းါနမဲ့ထွအက်ခုတယ်သူ့အတန်းခြေမချထွင်က်တယ်လို့ဒီကဘလို့အတန်းထွက်ဘူးဘလအန်ဒဲီမထွက်တာလို့ UPS ရဲ့ UPS ကကြောက် unit power supply လေကွာ unit power supply ဒီတဲ့ကတားပို့ထားတဲ့ဟာက uninterruptible power supply နဲ့ unit power supply ဟမ် okay ဒီ
ဒီချက်အရင်တော့တီးခဲ့တာကတော့ unit power supply ပါပဲအခုကတော့ तू ကပိုက်ကိုပြောတာဘယ်နားနေရှာလာလဲမသိဘူးဘယ် site ကနေသား base site ကနေ reference ယူထားတော့ဒီအဖြေကကွာဘယ် live site တွေကနေယူမယ်နော်ဒီနေ့ဘုန်းကြီးအကြောင်းပြရလားဟလားဘုန်းကြီးအကြောင်းပြวะဒီဒချီက်တချော့ိန်ပါဒီချက်စောစောနာချင်းရှိတယ်ဒီဟချလက်ားဟုတ်တယ်ချက်ဒီချက်အချိန်ပြပြွားရပေါ့လို့ဖြစ်နိုင်ရဲ့ရှင်နိုင်ဟုတ်ရလားရက်တော့ရနက်ိုတင်ော်လည်းမရှိတော့ဟလားမရက်တော့ဟုတ်တယ်ရက်တော်လည်းမရှိတော့เนาะနှစ်ယောက်လုံးပေါင်းပြီးတော့ချူကင်ရှိသေးတယ်ရက်တော်လည်းမရှိတော့เนาะဒီကုနာတော့ခေါ်ွားတဲ့အချိန်မှာကြံတဲ့ကလေးတွေရှိရင်ဒီချက်ကိုပြောပါเนาะ attendance ခေါ်ွားတဲ့အချိန်မှာကြံနေတဲ့ကလေးတွေဒီချက်ခေါ်ဖို့ကြံနေတဲ့ကလေးတွေရှိရင်ပြောပါရောက်လာရင်ပြောပါ okay ရှင်းသားပါဒီ system unit เนาะ system unit ထဲမှာကျတို့မာသားပုတ်ကကြောင့်ဒီထဲမှာရှိတာပေါ့เนาะ okay အော system unit ရဲ့ design ကတော့အဆုံးပါပဲเนาะဟို gaming တွေမှာသုံးတဲ့ပုံစံတွေဆိုတော့ design တစ်မျိုးเนาะအရှိတုံးကကြောင့်နည်းနည်းသူကကြီးတာပေါ့အခုနောက်ပိုင်းဆိုတော့ size လေးတွေသေးလာပြီဒါက system unit အဓိကတော့ processor ရှိတဲ့နေရာကိုသူကပြောဖို့အတွက်တခြားဟာလေးတွေပါเนาะ related concept လေးတွေပါပြောနေရအောင်เนาะဒီ system unit ရဲ့အထဲထဲမှာဖွင့်ကြည့်လိုက်မယ်ဆိုဒီကျတို့ကဒါ desktop ပေါ့เนาะ desktop ရဲ့ system unit တွေကိုဖွင့်ကြည့်လိုက်တယ်ဆိုရင်ဒါမျိုးတွေ့တာပေါ့เนาะဒီဟာဒီလိုမျိုးပုံစံမြင်ဘူးကြတာမျိုးလေးချက်ဒကီလို Yes. ဘုံမဲို့เนาะအိမ်ကဘုံကိုမဖွင့်တဲ့ဘယ်နဲ့တော့မဖွင့်နဲ့เนาะတကြဝါရီဖြစ်ကုန်ပါဆိုလို့အဟောင်းကိုသွားဖွင့်ရတယ်တစ်ဖက်ချမ်းလေဟိုဟာစကရူလေးတွေပါလေးပါတဲ့ဘက်တစ်ချမ်းကိုဖွင့်ကြည့်လိုက်တစ်ချမ်းကိုဖွင့်ကြည့်လိုက်เนาะဒီမာသာပုတ်ဘက်ချမ်းကိုမာသာပုတ်တွေကတ်ထားတဲ့ဘက်ချမ်းကိုသွားမဖွင့်ရအောင်เนาะတစ်ဖက်အလွတ်ဘက်ချမ်းကိုဖွင့်ရမှာအဲ့ဘက်ကိုဖွင့်လိုက်မယ်ဆိုရင်ဒီလိုလေးတွေ့မှာပေါ့เนาะအဲ့တော့ဒီအပေါ်ကအခု power supply လို့ထိုးထားတဲ့နေရာလေးอ่ะဒါကဒီသူကအပြင်ရလာတဲ့ current ပေါ့เนาะ TS အပြင်ရလာတဲ့ဟာဆိုလို့ရှင် AC လား DC လားတကယ်တို့ plug box ကလာတဲ့ကောင်က AC or DC ဖြေကြပါအောင်ဖြေကြပါအောင် interactive ဖြေအောင် online classroom ကဒီစီမမီးတွေ့တာဒီစီ AC ဟုတ်ပြီနော် ACO ဒီ power supply ကဘာပြောင်းလိုက်လဲဆိုတော့ DC ပြောင်းလိုက်တယ်နော် direct current အသွင်ပြောင်းလိုက်တယ်ပြောင်းလိုက်ပြီးတော့သူကဒီ system unit ထဲမှာရှိတဲ့မာသာပုတ်နဲ့တခြား components တွေကိုသူက power supply ပေးတာပေါ့နော်သူကဒီလိုမျိုး power supply ပေးတော့မှဒီထဲက fan တွေကလဲမယ်ပြီးသွားရင်ဒီထဲထဲ components တွေကိုသူကအေးမြအောင်ဆွဲဆောင်ပေးတာပေါ့နော်ဒီမှာဆိုရင်လဲကလေးတွေတွေ့လာမှာ fan လေးတွေ့လာမှာဒီနေရာလေးမှာ fan လေးမြင်လားဟုတ်ရှင်မြင်တယ်အဲ့ fan လေးရဲ့အောက်မှာဘာရှိလဲဆို CPU ရှိတယ်เนาะသူက CPU ကိုအေးမြအောင်လုပ်ပေးတာပေါ့အဓိကတော့ CPU ကသူကပူလာလို့ရှိရင် performance တွေပါကြီးကျတယ်ပေါ့เนาะအဲ့လိုမျိုးရှိတယ်သူကအေးနေတယ်ဆိုလို့ရှိရင်သူ့ရဲ့ပုံမှန်လုံးဆောင်တဲ့အတိုင်း error မရှိဘဲနဲ့လုပ်နိုင်တယ်เนาะအဲ့လိုမျိုးcooling system ကိုမျိုးစုံပေးကြရကွာတချို့ကကြတော့ဒီ fan လေးနဲ့ပေးတယ်ပေါ့တချို့ကြတော့လေ liquid cooling system ဆိုတာလည်းရှိတယ်ဒါကတော့ဘုသူရအနေနဲ့ပါเนาะစာမွေးမှာလည်းထည့်တော့မမေ့ပါဘူးဒါပေမဲ့တိထားရင်ကောင်းတာပေါ့เนาะအဲမှာနေရလွတ်လားမသိဘူးမပြန်ပါလေရမ်းပူတယ်ပန်ကားကြီးတွေနဲ့ပုံတွေနဲ့ဒီကောင်လေးဆိုရင်ဒါ liquid cooling system เนาะကလေးမြင်ရလားမသိဘူးဟုတ်ရှင်မြင်ရရှင်โอเคถ้าเกมมิ่งเดสก์ท็อปတွေမှာဆိုရင်ဒီလိုမျိုးတွေရောသူတို့ကဘာလို့ဆို CPU အမြင့်နေသုံးတယ် graphic အမြင့်နေသုံးတယ်ပြီးသွားတော့သူတို့ရဲ့ RAM ကတဲ့ဒီ software ကလည်း
တိုက်ကြီးရပေါ့အဲ့ခါကျတော့ CPU က overclock အထိလုံးလုံးလို့လုံးလုံးရတယ်ပေါ့နော်အဲ့တော့သူက performance အဲမထိခိုက်ဖို့အတွက်ဒီလို cooling system ကောင်းကောင်းပေးထားပေါ့နော်သူက fan တွေလည်းပါတယ်တချို့ဆိုအရောသုံးတယ်ကွာ fan တွေရောဒီ liquid cooling system တွေရောဒီ CPU မှာသုံးတဲ့ metal ကိုလည်းသူကဟိုပေါ့အဲအဲ့ဒီ heat ထုတ်တာတက်တာတဲ့ပေါ့နော် heat ထုတ်တာနည်းတဲ့ metal ကိုသုံးပြီးတော့လောက်ထားပေါ့နော်အဲ့တော့သူဒီကောင်တွေရဲ့ price ကတော့မြင့်တော့မြင့်တယ်ပေါ့နော်အဲ့လိုတော့ရှိတယ်ဒါလေးဆို liquid cooling system နဲ့မျိုးဆိုနော်โอเคตามเห็นผู้ได้ชื่อออกมาเนาะ system โอเค cooling system บาลุCPU รุ่นเนี่ยดีคอมพิวเตอร์ device တွေကိုบาลุအေးမြအောင်ထားလဲဆိုလို့ရှင်ဒီညှက်စစ်ပစ္စည်းတွေอ่ะသူอ่ะအပူမကြိုက်ဘူးเนาะပူလို့ရှင်သိပါတယ်တို့တို့ဘာလဲဒီ plug ပေါက်တွေတောင်မှဟို over socket တွေလောက်တာများရင်လေအကုန်လုံးဟို join wire join ပြီးတော့တအားသုံးတာများလို့ရှင်ဒါဘာဖြစ်လဲဘာဖြစ်လဲဘာဖြစ်တယ်လဲဟုတ်ကဲ့ပြောပါဦးဘာလုတ်တင်းဖြစ်သွားလို့ရှင်ဘာဖြစ်သွားလဲ။ဟေးဘာဖြစ်သွားလဲ။ဟုတ်ကဲ့။ပြပါဦး။နန်းတဆင်ဝင်ဖြစ်ပါဦးသမီး။နန်းတန်ဆင်ဝင်ဟာ yes teacher ။ဘာတွေဖြစ်သွားလဲ I don't know ။ကောင်းဆက်လွင်လိုင်းမမိဘူး။Viaje. နန်းတန်စင်ဝင်ဘာဖြစ်လိုက်တာတချို့မကြားလိုက်ဘူးနော်ဟဲ့ဒီကသိနေကြားလိုက်ပါဦးဟေးဒီသိနေကြားလိုက်သိမကြားလိုက်လို့ဟဲ့ဒီချက်တို့မှာပလက်ပေါက်တွေမှာလို့ပလက်တွေအတက်တာအသုံးတာများလို့လေ device တွေဝိုင်းပြီးတော့ join ပြီးတော့တစ်ပြိုင်နဲ့သုံးတာများရင်ဘာဖြစ်တတ်လဲလို့ပြောတာလေတည့်စစ်ပစ္စည်းတွေအပူမကြိုက်ဘူးလို့ပြောတာလေ也包括了。包括的。不会的，对的。Sorry。过来。A 宝。ဒီကောင်တွေလည်းသူက cooling system ပေးရတယ်ပေါ့နော်ကောင်းကောင်းမွန်ပေးထားတယ်ဆိုရင်စက်ပစ္စည်းတွေပျက်စီးတာနှဲပါမှာပေါ့နော်အဲဒီလိုမျိုးအကျိုးကျေးဇူးတွေရှိတယ်ဟုတ်ပြီဒီ power supply လေးကဒီ desktop computer ရဲ့အတွင်းပိုင်းစိတ်ပိုင်းတွေကိုသူက power ပေးဖို့အတွက်ပေါ့နော်ဒီ power cable လေးတွေကလေးမြင်ရတာမသိဘူးဂျိုးအနီရောနှက်တွေရောရှုပ်လို့အဝါတွေရောတွေ့လားဟုတ်ကဲ့โอเคဒါဆိုလို့ရှင်ဒီကလာတဲ့ဒီမှာအနေနဲ့အဲအနက်နဲ့အဝါလေးကျိုးလေးပေါ့နော်ဒါလေးကကျတော့ဒီဘာသာပို့ပုံမှာလာပြီးတော့စိုက်ထားတာเนาะဒါကဒီပါဝါပေးတဲ့ကျိုးပေါ့အဲ့ဒီဒီမှာတချို့ကျိုးတွေကကျတော့ hard disk နဲ့ join ထားတဲ့ကျိုးတွေလည်းရှိရပေါ့နော် hard disk ကိုပါဝါပေးတဲ့ကျိုးရှိမယ်ဒီဘက်ကအနေဒီဘက်ကဟာเนาะဒီဘက်က hard disk ဒါတို့မြင်ရလားကလေးတွေမြင်ရလားမသိဘူးဘာသာပို့ရပေးထားမှာတွေ့ဒီကောင်ကြီးเนาะဒီနေရာကြီးကိုဒါ hard disk ခေါ်တာပေါ့နော် hard disk ဆိုတာကကျတော့ကျတို့ရဲ့ operating system window တွေเนาะတခြား software တွေကို store လုပ်ထားတဲ့နေရာပေါ့เนาะပြီးတော့တခြားတို့တင်ထားတဲ့ data တွေကဒီထဲမှာပဲရှိတာလေအဲဒီ computer ဟိုပြတ်တယ် data တွေရကျင်နေဆိုဒီထဲမှာပဲကျတို့ပြင်ယူကြတာလေเนาะမလို့မတက်ဘူးဘာညာဆိုဒီထဲဆို data တွေယူလို့ရအဲဒီမှာဆိုရင်သူက data cable နဲ့ data cable ကို SATA cable လို့လည်းခေါ်ကြတယ်တချို့อ่ะเนาะ data cable ရှိမယ် power cable ရှိမယ်ပေါ့ power cable ကကျတော့ဒီ hard disk ကို power ပေးဖို့အတွက်ရယ် data cable ကကျတော့ hard disk က data တွေကို run နိုင်ဖို့เนาะဒီ motherboard နဲ့ join ပြီးတော့ run နိုင်ဖို့ကျန်ဟိုနေ့ကတော့ပြောဘူးလားတော့မသိဘူး
ဒီ hadith နဲ့เนาะ hadith hadith တောင်ပြီးတဲ့ဒီမာသာပုဒ်ပုံမှာရှိတဲ့ CPU နဲ့တွဲပြီးတော့အလုပ်လုပ်တဲ့ကောင် memory module เนาะ memory module နဲ့တွဲပြီးတော့အလုပ်လုပ်တယ်လို့ပြောပြတယ်เนาะအဲ့တော့ memory မှာကတကယ်လို့ memory အမျိုးအစားနှစ်မျိုးရှိတယ်ပေါ့เนาะ RAM နဲ့ ROM ဆိုပြီးတော့နှစ်မျိုးရှိတယ်ဒီပုံမှာတကယ်လို့ CPU နဲ့အပြန်အလှန်လုံးဆောင်တာဒီ RAM ပေါ့เนาะကိုနေက page 14လားမသိဘူးတကယ်ထပ်ခိုင်းထားတယ်เนาะဒီမှာလည်းပြောထားတယ် page 14เนาะ page 14เนี่ยมาเดี๋ยวဒီมาเข้ามาပါเนาะဒီဟာလေးတွေ RAM နဲ့အပြန်အလှန်လုံးဆောင်တဲ့ memory နဲ့ memory နဲ့ CPU နဲ့အပြန်အလှန်လုံးဆောင်တဲ့ပုံလေးတွေလည်းရှင်းပြပါတယ်เนาะ volume architecture ကိုလည်းရှင်းပြပါတယ်အဲ့ဒါ idea စာတွေပါပဲเนาะဒီလေးဟာတွေကလည်းအတူတူပဲเนาะအဲ့တော့ဟုတ်ပါပြီဒီ power supply ဒီ hardware component ပေါ့เนาะဒီ system unit ထဲမှာရှိသမျှ hardware component အားလုံးကို power ပေးဖို့အတွက်အလုပ်လုပ်တယ်ပေါ့เนาะဟုတ်ပြီဒီမာသာပုဒ်ပုံမှာဘာတွေရှိလဲပေါ့မာသာပုဒ်ပုံမှာဘာတွေရှိလဲဆိုတော့ဒီအဓိကတော့ CPU ပေါ့เนาะ CPU အပြင်ကိုတခြားဘာတွေရှိသေးလဲဆိုရင်တကယ်တို့အခုအသံကြားရဖို့အတွက်ဆိုရင်ကလေးတွေမြင်ရလိမ့်မယ်အပေါ်ဆုံးမှာဒီမှာ sound cut ဆိုတာလေးတွေ့လားအားလုံး对，谢谢。Okay, ဒီ sound cut ရှိမှတကယ်တို့ကအသံတွေကြားရတာပေါ့နော်ပြင်ပအသံတွေ record လုပ်မယ်ဆိုလဲဒီ sound cut ရဲ့ function ထဲမှာပါတော့နော်input လောက်တာပေါ့အသံနဲ့ပတ်သက်တဲ့ function တွေအကုန်လုံးကဒီ sound cut ရှိမှ sound cut က support လုပ်ပေးတာပေါ့နော်ဟုတ်ပြီအဲ့တော့ရုပ်ထွက်ပိုင်းဆိုင်ရာကျတော့ဘယ်ကောင်က support လုပ်လဲဆိုရင်ဒီ video cut လို့လဲခေါ်တယ်တချို့က graphic cut လို့နော်ဒီ video cut ပေါ့ဒီအားကျတော့ memory ပေါ့နော်ဒီ RAM cut လေးဒါဆိုရင် Kingston မျိုးစားเนาะ DDR3 တဲ့ဒီမှာသူက Dual Inline Memory အမျိုးစားပေါ့เนาะဒီမှာကတဲ့အတူလေးတစ်ဖက်ရှိရเนาะအရှည်လေးတစ်ဖက်ရှိရဒီမြင်းเจ้าအတူလေးနဲ့ line အတူလေးနဲ့ line အရှည်လေးနဲ့ဒီဘောမှာဒီသူ့ရဲ့ RAM slot မှာစိုက်မယ်ဆိုလို့ရှိရင်သူ့ရဲ့နေရာမှန်အောင်ပေါ့ဒီအဟလေးကိုအတူဘက်နဲ့အရှည်ဘက်ကိုတခြားကြည့်ပြီးတော့စိုက်ရတာเนาะဖိချလိုက်လို့ရှိရင်သူကတူကတူနေရာကျသွားတာအဝင်ခွေကျဖြစ်သွားတယ်ဆိုရင်เนาะအဲ့လိုမျိုးလေးထည့်ပေးရတယ်တော်ဘူးခင်ပြေးွားလားอีตัวหลูฮ้อเนี่ยเดนเอสเข้าไปแล้วปีตัวอะไรเนาะโอเคเซตจีบามั้ยอ่ะส่วนอย่างที่อู้เมียได้ซาวด์แคทโตวิดีโอแคทโตเนาะ CPU โตแรมโตก็ดีมาดาบอร์ดมาชื่อเนาะมาดาบอร์ดมาชื่อได้คอมโพเนนท์เลยครับဟုတ်ပြီ ဒါတော့ system unit ထဲမှာရှိတဲ့ components တွေကိုပြန်ပြောပြထားတာပေါ့နော်ဟုတ်ပြီ processor တွေဝင်လို့ဒီချက်လို့ပြောပြထားပါနော် hard disk တို့ power supply တို့အကုန်ပဲနော်ဒီကောင်ကခုနကတော့ငါဘုံအမဲနော် system unit ကိုဖွင့်လိုက်လို့ရှိရင်မြင်ရမယ့်အစိတ်ပိုင်းလေးတွေပေါ့ဟုတ်ပါပြီ okay ဒါ motherboard နော် motherboard ဒီအပြရောင်နော် slot for memory module ဆိုတာ RAM card တွေစိုက်တဲ့နေရာပေါ့နော်ဒါ slot for processor chip ကကြတော့တို့ CPU ထည့်တဲ့နေရာလေးပေါ့နော်ဒီဘက်က slots for adapter cut ဆိုရင်တခြား sound cut တို့ video cut တို့နော် network cut network cut ကကြတော့ဘာအတွက်လိုရလဲဆိုရင်တကယ်တို့အခု internet connection တွေချိတ်ဆက်ပြီးတော့သုံးဆွဲနိုင်မှုအတွက်ဆိုရင် network cut မရှိလို့မရဘူးနော် internet ချိတ်နိုင်မယ်တခြားdevice တွေနဲ့ချိတ်မယ်ဆိုရင် network cut မရှိဘဲနဲ့ဘယ်လိုမှမရဘူးနော် network cut မပါလို့မရဘူး network cut မပါရင် stand alone computer ဖြစ်သွားလိမ့်မယ်နော် okay ရလားကလေးနားလဲနော်好吃。Okay. ဒီဟာကမာသာပုတ်ရဲ့မာသာပုတ်ရဲ့ brand တွေပေါ့နော်ထုတ်ထားတဲ့ဟာတွေအခုနောက်ပိုင်းဆိုလည်းအများကြီးပဲနော်ထုတ်ထားတဲ့ဟာတွေမှာ ASUS တို့ Gigabyte တို့နော်နောက် Intel တို့ MSI နော်တခြားတွေလည်းရှိပါသေးတယ်ဒါကတော့ laptop မှာမြင်ရတဲ့မာသာပုတ်ပေါ့နော် laptop ဖွင့်လိုက်တယ်ဆိုရင်ဒါ HP ပေါ့ဒီဘက်တစ်ချမ်းက HP ရဲ့မာသာပုတ်ပုံစံလေးဒီဘက်ကကျတော့ Apple ရဲ့နော် Mac မာသာပုတ်ရဲ့ပုံစံပေါ့နော်အော်ကွန်ပက်ဖြစ်တယ်တိတ်မမြအောင်ဒီဘက်မှာဆိုရင် HP ရဲ့ HP laptop ရဲ့ဟာဆိုရင်ဒီမှာ RAM တို့ wireless card တို့မြန်နေရနော်ဒီဟာတွေ
practice တွေကိုမြင်နေရတယ်ပေါ့ Okay, ဒါကကြတော့ processor ပုံစံနေเนาะ processor central processing unit တကယ်တို့ရဲ့အခုတက်စ်ဖို့ရဲ့ပရမအုဆုံးဒီစရုဒီ year 9မှာသင်ရတဲ့ဒါကပေးထားတဲ့ test ပေါ့နော်ဒါလေးပါကျဘတ်တက်ဆိုလဲ PDF file ကိုပြောတာဒီ test ပေါ့ကရိစုပြောီတရာလဲဆရာရင်လဲကိုနေ့ကသင်တဲ့ဟာလေဒါကိုပြောတာလေဒီဟာလေဒီစရုပို့ထားတယ်လေအခုထဲမှာမရတဲ့သူတွေရှင်ပြန် down လုပ်ကြအောင်ချက်သားမှာစာဒလို့ါရှလိေရအေးစာအုပ်လည်းရှိရလေနော်စာအုပ်လည်းရှိတယ်မှာ PDF လည်းကြည့်လို့ရတယ်ခုဘာတင်နေရလဲအဲ့ဒီရဲ့ပထမဆုံးအခန်းက processor လေအဲ့ဒီ processor အကြောင်းကိုသွားဖို့အတွက်ဒီဘယ်လို processor ဘယ်နောက်မှရှိနေလဲเนาะဘာအတွက်သုံးတာလဲဆိုတာဖြည်းဖြည်းချင်းပြောနေရเนาะအရင်တော့အကြောင်းပြထားတဲ့သူတွေလည်းရှိတဲ့အတွက်ကြောင့်ပြန်ပြီးတော့ပြောပေးတာ recording မကြည့်ဖြင့်အတိမာဆိုလို့ဒီမှာ teacher ရဲ့ test book ရဲ့ပထမဆုံးဒီမှာ9.1အခန်းပါက how the processor process ဘယ်လိုအလုပ်လုပ်လဲဆိုတာကိုပြောထားတဲ့အတွက်ကြောင့်လေအဲ့ဒီ processor အကြောင်းကိုတချို့ခုလေ့လာနေရအောင်နော်အဲ့တော့ဒီမှာ processor ပုံစံမျိုးစုံရှိရတာက AMD Ryzen နဲ့ Ryzen series နော်ဒီကောင်က Intel ကုမ္ပဏီကထုတ်လိုက်တဲ့ processor လေးဒါကတော့ MacBook ရဲ့ processor လေးနော် processor မျိုးစုံပဲ CPU နဲ့ processor နဲ့အတူတူပဲလားမေးดပูါအောแင်ပဲအတူတူပဲဝင်ရောက်ပြီတတော်မူခင်ကခွင့်တိုင်ဝိုင်းหละเดี๋ยวจะสกอแคมีถอดเทนเนสอยู่ปิ้วปี้ว่ะอีกแล้วเอว่าบาเลยแบตเตอรี่ไม่ชิโลโลหมัดท่าไล่ไปเนาะแบตเตอรี่โลหมัดท่าไล่ไปลาแล้วลาไล่เด โอเค CPU ထဲမှာတချို့ရှိတဲ့အပိုင်းတွေကိုပြောမယ်ဆိုရင်ဒီ test board နဲ့ဆွဲပြီးတော့သွားလိုက်မယ်เนาะ test board ထဲမှာပြောထားတယ် CPU ထဲမှာရှိတဲ့အပိုင်းတွေဟိုနေ့တော့ကဘယ်သူမှတ်မိလဲ CPU ထဲမှာပါတဲ့အပိုင်း3ပိုင်းပြောပါဦးပါတယ်တော့ ALU ALU control unit ALU register register ဟုတ်ပြီ ALU ရဲ့ CU ရဲ့ register ရဲ့เนาะဒီ3ပိုင်းပါတယ်အဲ့တော့ processor ထဲမှာပါဝင်တဲ့ ALU နဲ့ CU ရဲ့အလုပ်လုပ်ပုံဒီမှာပုံစံမျိုးစုံနဲ့ရှင်းနေကြနေရာမျိုးစုံကဒီတိုင်းပဲเนาะ input device ကရလာတဲ့ data တွေက instruction တွေပေါ့เนาะညွှန်ကြားချက်တွေကဆက်ပြီး memory ပေါ့အရင်ဆုံးရောက်တယ်เนาะ RAM ပေါ့အရင်ဆုံးရောက်တယ်အဲ့ဒီ RAM နဲ့ဒီ CPU နဲ့ကိုအပြန်အလှန်မှာများလေးရ double arrow เนาะဟိုဘက်နဲ့ဒီဘက်အပြန်အလှန်ရှိတယ်များလေးကအပြန်အလှန်သွားနေတယ်ဆိုတာက RAM ပေါ်က data တွေကိုလည်း processor ကိုပို့ပြီးတော့အလုပ်တွေလုပ်ဆောင်မယ် process တွေလုပ်ဆောင်မယ်เนาะအဖြေတွေရလာပြီဆိုလို့ရှိရင်လည်းတချို့ကအဲ့ဒီအဖြေတွေကို memory ပေါ်ကိုပြန်ပြီးတော့ပို့မယ်เนาะ memory ပေါ်ကိုပို့ပြီးတော့မှတချို့ကဒီ processor ကmemory ပေါ်သူတို့အဖြေထွက်လာပြီဆိုတဲ့ဟာကို control unit ကနေပြီးတော့ control လုပ်ပြီးတော့သက်ဆိုင်တဲ့ related output device တွေစီကိုသူကပို့ဆောင်ပေးရပေါ့ RAM ပေါ်ကနေပြီးတော့เนาะဒီ memory ပေါ်ကနေပြီးတော့တစ်ဆင့်ပို့ဆောင်ပေးရပေါ့ဒီမှာ output device တွေကိုမပို့တဲ့ခါကျလို့ရှိရင်လေ storage device တွေကိုသူကသွားသိမ်းလိုက်တဲ့ခါမျိုးလည်းရှိတယ်ပေါ့နော်ဒါကြောင့်မပြဘဲနဲ့ဒီလိုမျိုးသိမ်းတဲ့instruction မျိုးတွေလည်းဖြစ်တယ်ဆိုလို့ရှိရင်တော့သူက storage device တွေသွားတယ်ပေါ့နော်တကယ်လို့ display ပြခိုင်းတဲ့ဟာမျိုးဆိုရင်တော့ output device တွေကိုလို့ပို့ရအောင်နော် okay ဒါက processor ရဲ့အလုပ်လုပ်ပုံမျိုးစုံပြောထားတာပဲနော်အဲ့တော့ဒီမှာဒီ volume architecture လေးပြောထားပါတယ်ဟိုနေ့ကgroup ထဲမှာလည်း screenshot ပို့ထားပါနော်ဒါက ALU CU CPU ထဲမှာရှိတဲ့ကောင်တခြားရ register ပေါ့နော် memory unit တွေရှိမယ်ဒီလိုအပြန်အလှန်မျှလေးကဒီလိုအပြန်အလှန်ထုတ်နေဒီပုံစံအောင်ပဲမျိုးစုံပတ်ရှင်တယ်နော်အဲ့တော့ processor ထဲမှာဘာတွေပါလဲဆိုရင် register တွေပါတယ်တဲ့ that temporarily hold data and instruction တဲ့ခုနေ့ကပြောတဲ့ register ဘယ်နှမျိုးရှိလဲပြောခဲ့တယ်နော်ဒီမှာ register အဓိက register တော့ဒီမှာဘယ်နှမျိုးပြောသွားလဲဆိုရင်5မျိုးပြောသွားရနော် ACC ရဲ့ PC ရဲ့ CIR MAR MDR ဆိုပြီးတော့ register တွေပြောသွားတယ်ဒီကောင်တွေကကြတော့ CPU ထဲမှာရှိတဲ့ register လေးနော်
ဟုတ်ပြီတခြားဟာတွေလည်းတခြား register တွေလည်းအများကြီးတန်းပေါင်းများစွာရှိသေးတယ်เนาะဒီကောင်တွေကဘာအတွက်လုံးဆောင်တာလဲ accumulator ကဘာအတွက်လုံးဆောင်တာလဲโอเคပြောပါဦး accumulator တူอ่ะဟုတ်อ่ะ ALU အတွက်ဟိုอ่ะ memory တွေပါ result တွေကိုအကုန်လုံးတိမ်းမိရတာပေါ့ပါပြီ ALU က reset ဟုတ်ပြီပိုင်ကိုပြောပြောသားသားပြောဒါ ALU မှာဟိုရောက်လာတဲ့ reset တွေတိမ်းဟုတ်ပြီ CIR ရောမလုပ်တာတော့ရွှေပြောမယ်သူမချဲသမီးပါသမီးအဲ့နေရချဲလိုင်းလက်သွားတယ်လေချဲချဲတို့နောက်ဆုံးဟိုပြန်ပြီးတော့မဲ့ချိန်မှာသမီးဝင်လာတယ်လေဟုတ်လား line lag သွားတာပေါ့โอเคဒီဟုတ်ချဲချအခဲု screen share ထားရเนาะအဲ့ဒီ line lag တာတွေဖြစ်မှာဆိုလို့ဒီချဲအခုပြန်ပြီးတော့ကြံခဲ့တဲ့သူတွေမကြားတဲ့သူတွေဖြစ်မှာဆိုလို့ပြန်ပြောနေเนาะโอเคအဲ့တော့ဒီမှာဒီချဲက CIR ကိုပြောတယ်เนาะ CIR ရဲ့ရှေ့က current instruction register သူကဘာလုပ်လဲ store the instruction currently being used behind the CPU เนาะဒီ CPU မှာလောလောဆယ် execute လုပ်နေတဲ့ instruction တွေကို store လုပ်တာเนาะ store လုပ်ပေးတာက current instruction register that's why CIR ဖြစ်နေเนาะသူရဲ့တခုချင်းစီမှာကြီးသူရဲ့နာမည်က CIR ဆိုပြီး current instruction register โอเคအဲ့တော့ program counter program counter ဆိုရင်ဘာလုပ်လဲသူက store the address of the next instruction waiting to be executed by the CPU ရဲ့ CPU ကလုံးဆောင်ဖို့အတွက်သူကတစ်ခုပြီးတစ်ခုသူကလုံးဆောင်ရတယ်ကွာ instruction တွေတစ်ခုပြီးတစ်ခုသူကဒီ address တစ်ခုက instruction ကိုလောလောဆယ် process လုပ်နေရဆိုရင် next instruction တစ်ခုကဒီ address တစ်ခုမှာသူကစောင့်နေရတယ်ပေါ့နော်အဲ့လိုမျိုးစောင့်နေတဲ့နေရာနော်အဲ့ဒီ next instruction အတွက် address ကိုသူက store လုပ်တဲ့နေရာလေးကို program counter လို့ခေါ်တယ်အဲ့ဒါလေးကိုဒီချက်ဒီမှာ little man computer ရဲ့ example လေးနဲ့ပြပေးမယ်နော်ပြီးရင်ဒါ processor ရဲ့အလုပ်လုပ်ပုံကိုပြောပါတော့နော် okay now MAR နဲ့ MTR ကကြတော့သူတို့က memory address register နဲ့ memory data register ပေါ့နော်ဒီနှစ်မျိုး memory check out little man computer လေးလေးပို့ပေးပါလား okay our set now ဒီဟာလေးနော်ဒါအိမ်မှာဆန်းချင်လို့အိမ်မှာမဟုတ်ဒီချက်နဲ့အခုတင်ဆန်းရမှာခုခဏနေဆန်းရမှာနော်အတူတူဆန်းကြည့်မယ်အိမ်မှာလည်းဆန်းကြည့်ပေါ့ပြီးတော့မှပြန်ကြည့်ဟဲ့ဆိုနာရဘာကြီးလို့ဒီချက်မှန်ကွန်ပျူတာလေအဲ့ဒါမျိုးတော့အရင်တော့တစ်ခါသုံးခုတယ်ဟေးဘာပြောရလဲဒါအဲ့ဒါမျိုးတစ်ခါအရင်တော့တစ်ခါသုံးခုတယ်တားလို့ခုလားဩဟုတ်ကဲ့ပြောကြည့်ပါဦးတားရဲ့ experience လေးချက်ဖြစ်ဆိုရအကုန်လုံးဝယ်တင်ရပါဘာလို့မှမလုပ်ဘလို့ဖြစ်ဆိုရတော့ဟမ်ချက်တကယ်ဖြစ်ဆိုရဘာလို့ဖြစ်ဆိုရချက်ရှာရှာလုပ်နေတယ်ဝယ်ရှာရှာလုပ်နေတယ်ဘာမှမရဘူးဖြစ်ပါအဲစိတ်ပါရှာရှာလုပ်နေတယ်ဘာမှမရဘူးမင်းတို့ဂိမ်းစောနေတဲ့ကောင်လေးတစ်ချက်တောင်တော်ပါသေးတယ်ကွာတဲ့ကျွန်တော်မဆိုးဘူးလားနည်းနည်းလေးရှင်းပြရတယ်နည်းနည်းလေးရှင်းပြ ICT ကအဲ့လိုသုံးတာလေသူက application တခုဆိုလို့ရှိရင်ဒီကောင်ကိုဘယ်လိုအသုံးချရမလဲ apply လုပ်ရမလဲဆိုတာကိုလမ်းလုပ်တဲ့ဟာလေးအဓိကတော့အဲ့လိုဆိုအဲမင်းတို့ကဂိမ်းစောနေတဲ့သူတွေဆိုတော့အဲ့လိုပဲလေဂိမ်းစောနေတဲ့သူတွေကပိုတော့မြင်လွယ်ရအောင်ပဲလေဒီ UI ကိုကြည့်လိုက်တာနဲ့ဘယ်နာကနေ input လုပ်ပြီးတော့ဘယ်နာက true state ယူသုံးရမလဲဘယ်လိုမျိုးအဲ performance မြင့်ဖို့အတွက်ဆိုဘယ်နာက keywords နဲ့သုံးရမလဲအဲ့လိုမျိုး depth နဲ့ဖြစ်နေရပါလေဒီစရာဂိမ်းမဆိုးတဲ့သူတွေကိုအထင်ကြီးထားတာနော်အထင်ကြီးထားတာနော်အဲဒီလိုဒီချက်ဆိုဂိမ်းမဆော့တတ်ဘူးလေဂိမ်းမဆော့တတ်ဘူးဆိုတော့ application အစ်စ်တွေဘာတွေဆိုဂိမ်းဆော့တတ်တဲ့ကလေးတွေဆိုလို့ရှင်သူတို့ကဂိမ်းမှာက interface မျိုးစုံလေးလာရလေဘာရှင်းအစ်စ်တွေထွက်ဆိုတော့အဲ့ဒါမျိုးစုံဆော့ပြီးတော့မျိုးစုံကျွမ်းနေလောက်ပြီလို့ထင်တာအဲ့လိုဟုတ်ဘူးလားရှက်သူတို့တော့ assembly မှာမရေးတတ်တာဘလို့ဘလို့ဘလို့ตัว assembly language code ဆိုတာ assembly မှာတခုပဲတည်တယ်။အော်အဲ့ဒါတွေဟိုတချို့ machine code ရေးတတ်ဆရာမလိုဘူးလေဒါက input ထည့်ပြီးတော့ brand နဲ့ပုံစံပြရလေ။ तू ကဘာကိုပြရလဲဆိုတော့ဒါက RAM နဲ့ processor နဲ့ဘလို့အလုပ်လုပ်လဲဆိုတာအပြန်အလှန်လေ။အဲ RAM ထဲမှာဘလို့ address space တွေမှာနေရာယူတယ်။အ
အဲဒီ register တွေကဘယ်လိုအလုပ်လုပ်လဲပြီးတော့ register တွေကလုတ်ပြီးတော့ရလာတဲ့ result တွေကို memory ပေါ်မှာဘယ်လိုယူပြီးတော့ output ကိုဘယ်လိုပြပေးလဲအဲ့လိုလေးကိုပြရပါလေဒါဒီလားဒါကုတ်ရေးရမယ့်ဟာမဟုတ်ကွာဒီလားဒီ little mac computer ရဲ့သူရဲ့ရည်ရွယ်ချက်ကကြတော့ဒီ processor ရဲ့အလုပ်လုပ်ပုံမျိုးပဲပြထားတာလေโอเคကျေရိုး processor အကြောင်းကခုန theory လေးကိုလုတ်ပြီးသွားလို့ရှိရင်ဒီမှာသူ့ရဲ့ instruction တွေကျေရိုးထည့်ကြည့်ပြီးတော့သူ run တဲ့ပုံစံလေးကိုကြည့်ကြည့်ကြမယ်လေအဲဆိုရှင်းသွားလိမ့်မယ်တကယ်ပြောနေတယ်ခုန input device တွေရလာတဲ့ instruction တွေကိုเนาะဒီ RAM memory ပေါ်မှာmemory ပေါ်မှာရောက်ပြီးအကုန်လုံး fetch လုပ်လိုက်ပြီးခုနကတကယ်သုံးလုံးပြောရလေဘာသုံးလုံးပြောထားလဲ processor cycle သုံးလုံးဘယ်သူမှတ်မိလဲပြော processor cycle မှာစလုံးသုံးလုံးပဲပြောရလေအဲ့သုံးလုံးပဲမှတ်မိရင်ရပြီလို့ပြောထားရလေ Fetch, fetch decode, execute. ဟုတ်ပြီရှင်းတဲ့တော်တယ် fetch decode execute လေဟုတ်တယ်လေเนาะအဲ့တော့ input device ကရလာတဲ့ instruction တွေကို fetch လုပ်တယ်ဆိုတော့ memory က fetch လုပ်တယ်เนาะအဲပြီးသွားတော့ဒီကျတော့ computer နားလေတဲ့ပုံစံ binary code အသွင်ကို decode လုပ်လိုက်တယ်เนาะ decode လုပ်လိုက်ပြီးတော့ဒီကျတော့သက်ဆိုင်တဲ့ register တွေကနေပြီးတော့ execute လုပ်တယ်เนาะ execute လုပ်လိုက်ပြီးသား reset တွေကို RAM ပေါ်ကနေတက်ဆက်ကျတော့ control unit ကသူ့နဲ့သက်ဆိုင်တဲ့ output device ကိုပို့ပြီးတော့ပြပေးတယ်လေအဲ့လိုမျိုးလုံးဆောင်တဲ့ဟာလေးကိုသူကမြင်သာအောင်လို့ဒီ little man computer လေးမှာလို့ပြထားပေးရနော်ဒါတော့ဒါကုတ်ရေးရတဲ့ဟာလေးမဟုတ်ပါဘူးနော် okay အဲ့ဆိုတော့ဒီဟာကအဲဒီ page coding ကိုဒီချက်အဓိကကြည့်ခိုင်းတာရနော် page coding ကဘာလေးပါလဲဆိုတော့ဒီ CPU ရဲ့ structure လေးလည်းပါတယ်မှာတော့ဒီပုံလေးပေါ့နော် CPU ရဲ့ structure လေးပါတယ်ပြီးတော့ bus တွေနဲ့ဒီ RAM memory เนาะ main memory ဆိုတာ RAM ပေါ့เนาะ RAM နဲ့ဒီ CPU နဲ့အပြန်အလှန်ဘယ်လိုမျိုးချိတ်ဆက်ပြီးတော့လုပ်ဆောင်လဲဆိုရယ်ပုံလေးပေါ့เนาะဒီမှာ bus လေး data bus တွေ address bus တွေ control bus တွေပေါ့เนาะဒီ bus တွေအားမှာတစ်ဆင့် reset တွေ instruction တွေကို carry လုပ်ပြီးတော့เนาะအပြန်ဟိုဘက်ကပြန်ယူလိုက်ဒီဘက်ကပြန်ယူလိုက်နေเนาะဒီလိုမျိုးလင့်လုပ်တဲ့ပုံလေးလေးပါတယ်ပြီးတော့ဒီ register တွေပေါ့ဒီ CPU ထဲမှာပါတဲ့ register ကဒီ5မျိုးပေါ့ဒီ5မျိုးကိုဒီပေါ်မှာရှင်းထားတဲ့စာလေးတွေပါပါတယ်ပေါ့နော်အဲ့တော့ဒီ page coding လေးကိုဒီကျဲအဓိကထားပြီးတော့ပြောထားတာနော်ရှင်းဖို့ဥ Hello ဟုတ်ပြီရှင် Okay ဒါလေးနော်သမီးအရင်ရှေ့တွေကလွတ်သွားလို့ဒါလေးပြန်ပြောပေးတယ် recording တွေပြန်ကြည့်လို့ရတယ်နော်ဒီထဲမှာကျေတို့ဓာတ်တွေပြောသွားတယ်ဒီဓာတ်တွေဆွေးနွေးသွားတယ်เนาะ processor အကြောင်းတွေဆွေးနွေးသွားတယ်ခုနေ့က quiz လေးတွေတစ်ချက် quiz လေးတွေ random picker နဲ့ choose လုပ်ပြီးတော့ဖြေထားတယ်နောက်အခါအားလျော်စွာလဲလုပ်ပါအောင်မယ်เนาะဟုတ်ဝေးအားမငယ်နဲ့เนาะတစ်ခါပဲဖြေလိုက်ရလို့အားမငယ်နဲ့ကြားလာညဝေကြရင်ညဖြေရမယ်เนาะကိုအလှည့်ညကြရင်ညဖြေရမယ်ဒါခက်တဲ့မိကုန်းတွေကိုကြိုက်တယ်ဟုတ်လားခက်တဲ့မိကုန်းတွေလေနည်းနည်းအုံးစားရတဲ့ဟာလေးတွေ okay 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 I'll prepare it for you okay ဒီမှာဒါဆိုရင် ACC ဆိုတာဘာကိုပြောလဲဆိုရင် accumulator เนาะ program counter ဒီ PC current instruction register CIR memory address register MER memory data register MDR เนาะဒီကောင်တွေကဘယ်ထဲမှာရှိလဲဆိုရင် CPU ထဲမှာရှိရယ်ဒါလေးကိုမရှင်းတဲ့သူရှိလားဒီဟာလေး keywords တွေမှာလည်းပြောထားရနော် keywords တွေကအဓိကကြည့်ရမယ်ဟာနော်ဒီ page တစ်ခုလုံးမှာပုံလေးတွေ figure လေးတွေ keywords လေးနေနော်ပူရာရဲ့ textbook ကဒီလိုပြောထားတာဒီကောင်းလေး keywords ကအဓိကကြည့်ရမယ်မရတဲ့သူရှိလားဒီ page ရပါတယ်ရှိပါဘာမေးစရာရှိလဲဘာမေးစရာရှိလဲဒီ page ကအရေးကြီးရနော်ချက်မရှိပါဘူးမရှိဘူးနော်အဲ့တော့ bus 3မျိုးပေါ့ခုနကတော့ကအဲကျေတို့ရဲ့ instruction တွေ data တွေနောက်အဲ process လုပ်ပြီးသား result တွေကို carry လုပ်တဲ့ bus 3မျိုးဆိုလို့ရှိရင်ဘာတွေလဲပြော bus 3မျိုးဆိုဘာတွေရှိလဲနာမည်ခေါ်ပြီးတော့ပြောရမှာလား follow why ပြောမလားနာမည်ခေါ်ပြီးတော့ပြောရမှာ bus 3မျိုး data bus data bus address bus control bus စီလုံးပါပဲစီလုံးတာပဲနာမည်မခေါ်လိုက်ရအောင်နော်ဟုတ်ပဲ။ဒါပေမဲ့ခေါ်ကြအောင်မလို့เนาะစီးလုံးနေစီးလုံးနေ okay database ကဘာတွေကိုတဲတာလဲ carries data signal around inside of the device ဒီဘက် keywords ရဲ့ box လေးထဲမှာပြောထားတာเนาะ database ဒီ data ကိုတဲတာတဲ့ဟုတ်ပြီ address bus က
carries detail of an address location in memory เนาะ memory ထဲမှာနေရာယူတဲ့ address location တွေကိုသူက carry လုပ်ပေးတဲ့ bus ပေါ့เนาะသူ့ line နဲ့သူပေါ့ bin access so data can be written into or read from it data တွေသွားပြီးတော့ရေးတာရှိတယ်ပြီးတော့အဲ process လုပ်ပြီးသား data တွေကိုပြန်ပြီးတော့ output လုပ်ပြီးမှာမျိုးရှိတယ်ပေါ့เนาะအဲ့တော့ဒီစရုပ်ကဒီ address bus ဒီ memory location မှာနေရာယူထားတဲ့เนาะ address detail ကိုသူက carry လုပ်တဲ့အလုပ်ကိုလုပ်တာเนาะโอเคဒီဟာလေးပေါ့เนาะဒီ textbook ကဆိုလို့ရှိရင်တော့ page 14ပေါ့အဲအဲ့ဒါလေးကိုဒီကျေးကဒီ PowerPoint slide လေးမှာဒီတခြားသော general knowledge လေးတွေပါထည့်ပေးထားအောင်เนาะ processor နဲ့သက်ဆိုင်တဲ့ဟာလေးတွေပါဒီမှာထည့်ထားပေးတယ်เนาะအဲ့တော့ဒီထဲမှာတော့ဘာတွေပါလဲဆိုဒီမှာကြည့် computer ရဲ့ operation နဲ့ timing နဲ့ပြောထားတယ်เนาะအဲ့တော့ခုနေ့ကကိုယ့်ရဲ့ set ရဲ့ spec ကိုတွားကြည့်တဲ့နေရာလေးကိုပြောထားတယ်เนาะဟုတ်ဒတီယ်ပေါ်မှာ PC เนาะ PC ကို regulate ထောက်ပြီးတော့ဒီကျေးဒီနားမှာကြည့်ပြထားတယ်เนาะအဲ့တော့ဘာတွေတွေ့ွားလဲဆိုရင်ဒီမှာ CPU เนาะကို device ရဲ့ specification ကို window ရဲ့ specification တွေဒီမှာလာ check လုပ်လို့ရတယ်เนาะအဲ့တော့ဒီမှာ gigahertz ဆိုတဲ့ဟာကြီးတွေ့လိုက်တဲ့ကလေးတွေဒီမှာเนาะ processor ရဲ့နောက်ဆုံးပါเนาะ RAM တွေเนาะ RAM တွေသူ့ရဲ့ဟိုဟာရဲ့နောက်ဆုံးမှာ gigahertz ဆိုတာကြီးတွေ့လိုက်တယ်เนาะအဲ့ gigahertz ကိုဒီမှာပြန်ရှင်းထားတယ် gigahertz ကဘာကိုပြောရလဲဆိုရင် processor ရဲ့ speed ကိုเนาะတိုင်းတယ်เนาะအဲ့တော့ processor speed ကိုဘာနဲ့တိုင်းလဲဆိုရင် gigahertz ကိုပြောပြရမယ်เนาะအနည်းဆုံးကတော့ hertz ပေါ့เนาะ hertz kilohertz megahertz gigahertz ပေါ့เนาะဒါဆိုရင် gigahertz ပေါ့ဒီချက်ရဲ့ processor ဆိုရင်ဒါဘယ်လောက်ရှိနေရလဲဒါဆိုရင် 2.5 gigahertz to overclock လုပ်လိုက်မယ်ဆို 2.71 gigahertz ပေါ့ဒီလောက်ထိရှိသွားเนาะခုနေ့ကအမြင့် game ဆော့တဲ့ကလေးတယောက်ရဲ့ဆက်ဆိုရင်တော်တော်မြင့်နေเนาะဘယ်လောက်တောင်ရှိွာပြောပါဦးဘဝိသားဆက်ကဘယ်လောက်ဟမ15 15လားတအားတกော့ว่าချားရเนาะဒီချိန်ကညတော့ာ normal user ဆိုတော့ normal user ဆိုတော့ဒီချိန်ကဒီလောက်ပဲเนาะဒီလောက်ဆိုလုံလောက်ပြီဒီချိန်ရဲ့ processor เนาะ okay ဒါက processor ရဲ့ speed အဲ့တော့ဒီမှာ the system clock တဲ့ controls the timing of all computer operation နဲ့ဒီချိန်တို့ရဲ့အဲကွန်ပျူတာထဲမှာလုံဆောင်သမျှ operation အားလုံးကို control လုပ်တဲ့ system clock ဆိုတာလေးရှိတယ်ပေါ့နော် the phase of system clock is called the clock speed and is measured in gigahertz နော် generally show as processor speed ကို 1.6 gigahertz to 1.8 ဒါ generally အရင်တော့ကဟာပေါ့နော်အခုနောက်ပိုင်းတော့ပို့ပြီးတော့ modify ဖြစ်လာပါပြီပါပြီ okay ဒါကကြတော့ manufacturers of processor chips နော် intel ကလည်းထုတ်တယ် amd ကလည်းထုတ်တယ်နော် amd က1975လောက်က athlon တို့နော်ဒီကောင်နေထွက်လာเนาะ FH တို့ A series တို့ထွက်ပြီးတော့နောက်ပိုင်းမှာ Ryzen ဆိုပြီးတော့ဖြစ်သွားလीအခု latest ဆိုလို့ရှိရင် latest series ကဘယ်လောက်ဖြစ်နေလဲဟိုနေ့အတူရှာလိုက်ကြတယ်ဟုတ် Ryzen 7 2090တော့ Ryzen 7ထွက်ထားတယ်အခုဆိုရင် 9 လို့ပါတော့ဟုတ်တယ်ဒီတော့ရှာတဲ့ကလေးเนาะတွေ့ပြီးကြပြီဆယ်လူဒါက processor chips တွေကိုထုတ်တဲ့ company တွေเนาะ Intel တို့ AMD တို့တခြားဟိုအဲ Apple ဆိုလို့ရှိရင်လည်းသူ့ရဲ့ Apple ရဲ့ product သီးသန့်ပေါ့เนาะ M2 chip to M1 chip to ဟုတ်လားပြထားရှင်းเนาะ latest processor series of intel တဲ့မှာ intel က11 gen နေမှာကတော့เนาะအခု12 gen ဖြစ်မဲ့တယ်လေ14 14 gen တော့ဖြစ်နေပြီလား share me your ဘယ်နာနေတွေ့ထားပြပါအောင်ဒီချက်ကိုဒီချက် information outdated ဖြစ်နေတာတွေ့တာဘယ် site ကနေတွေ့ထားလဲနောက်ဆုံးတွေ့ထားချက် interest site မှာ40 ချက်ရအောင်လေဟုတ်လားဟုတ်ချက် CV တက်အောင်ထွက်နေပြီ call ultra ဆိုပြီးတော့ဟုတ်လား share me your screen please I wanna ဒီချက်ကိုလည်းပြန် share ကြပါအောင်နော် call ultra တိုင်း UU ဟာပဲတိုင်းခွန်မြေပေါ့RTX ဟိုလာ super လို့ဘာလို့ထုတ်အားတဲ့ဟာမျိုးပေါ့အမျိုး ultra ဆိုတာအမျိုးပဲ RTX ဆိုတာ GeForce card မှာသူက super လို့ထုတ်လိုက်တာနည်းနည်း performance boost တွေဖြစ်သွား TI လို့ဘာလို့ titanium လို့ဘာလို့အမျိုး ultra ဆိုတာတိုင်း little upgrade တွေပေးတာဒီပါအေးပါဘိုးကြီးတွေ့ထားတဲ့ latest generation လေးတစ်ချက်ကိုပြအောင်လေအော်ဒီဟိုဟာ screen မแชร์ခြင်းလဲဒါ screen shot လေးပို့ကြည့်လိုက်အောင်နော်ဟာ
latest เนาะဒါ intel ကထွက်ထားတဲ့ဟာ okay အဲ့တော့ထွက်နေပြီเนาะ teacher တို့က teacher တို့ကဒါ i5 ပဲရှိတယ်ရှင်တယ်ဟုတ်တယ် i5 ပဲ teacher ဟာလေးက i5 ပဲရှိသေးတယ်နောက်ကြကြံခဲ့ပြီဝေးငေါ့ပူဇာနာဟိုနေ့ကဘယ်လောက်တော့ဘယ်လောက်တော့ဝယ်ပေးအားမလည်ှးဆိုတော့ i5 ပဲလေဘယ်ဟာဝယ်ပေးခိုင်းတော့ငါတော့ဝယ်နိုင်ဘူးလို့မ i5 ပဲသုံးတယ်ကျမလည်းโอเคအဲ့ဆိုဒီကျတို့ processor အရေး spec ကိုဖတ်တဲ့အခါကြာလို့ရှိရင်เนาะဒီရှေ့ကကြာတော့ကျတို့ထုတ်ထားတဲ့ company ရဲ့ brand เนาะဒီကောင်ရင်ဒီကောင်လေးကကြာတော့ brand modifier တဲ့เนาะပြီးရင်ဒီက generation ကိုကြည့်ကျင်နေဆိုရင်ဒီခန်းလေးလုံးရဲ့အထိတ်ဆုံးနှလုံးကိုကြည့်လိုက်မယ်เนาะဒါ generation indicator ဒါလေးဆို10ကျန်ပေါ့เนาะအဲ10ကျန်ဒီကောင်ကကြာတော့ product line surface တဲ့เนาะဒါ processor ကိုအဲဒီကျတို့ဖတ်တဲ့အခါကြာရင်ဒီလိုမျိုးလေးကြည့်လို့ရအောင်เนาะဒီခါကျဒီလိုရေးထားတဲ့အခါကျရင်တချို့တွေကကြာတော့ဟို computer ဟိုမှာလေဒီ keyboard ရဲ့အောက်နားလေးမှာလည်းကတ်ထားရှိရနော်7ကျန်လို့10ကျန်လို့12ကျန်လို့လိုလိုလေးအဲလိုလိုကတ်ထားရှိတချို့ကအပြင်မှာကတ်ထားတဲ့စတစ်ကတစ်မျိုးအထဲကတစ်မျိုးကိုကအဲသူများဟိုပြောလို့ရှိရင်ဒီတိုင်းကိုကဝင်ကြည့်လိုက်ပြီးတော့မှဟိုဖြစ်ရမှာနော်ဟိုဟင်းက okay screenshot ပို့လိုက်တယ်ရှင်ကြည့်ရမယ့်နေရာလေးလည်းသူတိသွားပြီဆိုတော့ကိုဘသာကိုစက်တစ်လုံးဝယ်တော့မယ်ဆိုဝင်ကြည့်ရတယ်နော်အဲအထက်ကစစ်ကြည့်စရာရှိတဲ့ RAM တို့အဓိက CPU နော် processor တို့ RAM တို့ကအဓိကလीဒီကောင်းလေးကောင်းလေးတခြားကြည့်ရမယ်နော်ကြည့်ပြီးတော့ကိုယ့်ရဲ့ requirement နဲ့ကိုသုံးမဲ့ငွေအမောက်နဲ့နော်ချိန်ပြီးတော့မှမှန်ကန်လားပစ္စည်းမှန်လားဆိုတာစစ်ပြီးတော့ Okay36M နဲ့ i9 နဲ့ up to 6 GHz โอ้ဒီကောင်ဆိုဘလောက်တောင်မှ performance ကောင်းနိုင်မလဲ 6 GHz တောင်เนาะဒီချေတို့က1.25တောင်မှเนาะတော်တော်များများအဆင်ပြေနေပြီလीเนาะ6ဆိုတော့သူ့ရဲ့ clock က special အလိုင်းเนาะ okay ဒါက memory ထဲမှာဒီချေတို့တိတ်ဆဲလို့ရတဲ့ဟိုဟာ components တွေသူပြောထားเนาะအဲအဲဒီချေတို့အခုဒီ set တစ်လုံးကို power စဖွင့်လိုက်ပြီဆိုတာနဲ့ rambo ကိုဘာတွေခေါ်တင်လိုက်ရလဲဆိုရေတို့ window ကြီး ready မဖြစ်ခင်เนาะအဲဒီ storage device เนาะ ROM တို့အဲ hard disk တို့เนาะ SSD တို့မှာတင်ထားတဲ့ operating system နဲ့ other system software တွေဒီကောင်တွေကို ready ဖြစ်အောင်သူက background မှာပြင်ဆင်နေအဲ့ချိန်မှာ loading ဖြစ်နေเนาะစစချင်းမတက်လာသေးဘူးအရင်မြန်လို့သာရေတို့သတိမထားမိတာပေါ့เนาะအမှန်တော့ power စဖွင့်လိုက်တဲ့အချိန်မှာသူကအဲ့ဒီ background ဒီ system software တွေအားလုံးကိုသူက prepare လုပ်တယ်เนาะ prepare လုပ်ပြီးတော့မှရေတို့အဲ window ပွင့်လာပြီအောင်เนาะအရန်မြန်လို့တချို့ set တွေကအဲ့ processor မြင့်နေเนาะအဲအရန်ကောင်းတော့တို့က temp ပွင့်တယ်လို့ထင်ရအောင်เนาะအဲဒါပေမဲ့ဘယ်ခါမှသွားပြီးတော့သိတာမလဲဆိုတော့ကျတို့ storage space တွေကို memory space တွေကိုများများတင်ထားပြီးလို့ပါလို့အဲเนาะဒါမို့လို့ရှိရင် large program ပေါ့เนาะ like graphic software တို့เนาะတခြားအမြင့်နေပေါ့เนาะ gain အမြင့်နေပါတယ်အဲ့လိုမျိုးများများသာဒီကျတို့ set ထဲမှာ store လုပ်ထားတယ်ဆိုလို့ရှိရင်တော့အဲ့မှာသွားသိတာပါเนาะအဲ့ခါကျလို့ရှိရင်အဲ processor เนาะเออ generation name เนี่ยဟောပြီးတော့ရှင် RAM size နည်းတဲ့ကောင်ဒီเนี่ยเนาะไอ้ set เนี่ยဆိုလို့ရှင်เนาะအဲ့မှာ loading ကအကြာကြီးပဲ set ပွင့်လာဘူးစောင့်လိုက်ရတယ်ဆိုတာအဲ့ဒါเนาะ memory space ကိုများများသုံးထားတဲ့ခါကျရင်သွားသိတာเนาะနည်းနည်းလေးသုံးတော့မသိတာဘူးသူလည်းမြန်တယ်ကိုလည်းမြန်တယ်เนาะဒါပေမဲ့ခုနကတော့ကျတို့ကြည့်နေတဲ့ specification တွေရဲ့စကားကဘယ်နှမှာသွားပြီးတော့အဲပြောလဲဆိုရှင်အဲ့ဒီအမြင့်နေပေါ့เนาะအမြင့် line နေဝင်လာပြီဆိုလို့ရှင်เนาะအဲ့မှာကွာဝိုင်းလုံးဝကွာဝိုင်းเนาะအဲ့တော့ဟို zoom လေးဟိုဟာဖြစ်တာ ਨੇ တခါလေကြာလို့ရှိရင် screen လေး 4K RAM 4K နဲ့လေတကယ်အရင်တော့ကအဟောင်းတစ်လုံးပေါ့နော်အဲ 4K နဲ့သုံးလို့မရဘူးနော် online ဟာတွေချိတ်လိုက်တာ ਨੇ သူကလုံးဝပဲ loading ကနေမတက်တော့နော်အဲ့လိုမျိုးတွေအဲ့နေရာကြီးစကားပြောပါရနော်အဲ့လိုဆိုတော့အခုနောက်ပိုင်းဆိုရင်အရှင်ခုနေ့ကပြောပါရနော် first day မှာတော့ပြောပါရအနေဆုံးတော့နော် 8K 16K RAM ကအဲ့လောက်မှာပေါ့နော် requirement ကဘာလို့ဆို online သုံးမှာဖြစ်တဲ့တကြောင်နော်အဲတကယ်လို့ processor ဆိုလို့ရှိရင်လေနာရောကအဲ i5 တို့ i7 တို့เนาะအဲ့လောက်မှအဆင်ပြေပါเนาะကြည့်လိုက်သူရဲ့ clock speed လာလဲဒီကုနာရောကအဲ normal speed တိလောက်ပေါ့เนาะ at least အဲ့လောက်ပဲရှိရမယ်မြင့်ထားလေကောင်းလေပဲကွာနောက်ပိုင်းကိုကအတုံးအဲမြင့်တဲ့ဟာတွေသုံးမယ်ဘာညာသုံးဖို့ရှိတယ်ဆိုလို့ရှိရင်တော့ကိုကအဲ processor ကိုတစ်ချက်ကြည့်เนาะ processor ကိုနည်းနည်း up to date ဖြစ်တာလေเนาะရွေးပြီးတော့ဝယ်เนาะ okay ဟုတ်ပါပြီအဲ့ဆိုတော့ဒီကျတို့ ram memory မှာဘာတွေသိလဲဆိုရင်ဒီမှာ operating system နဲ့ other system software တွေเนาะနောက် application program တွေ
data being process ဆိုတော့အခုလောလောဆယ် run နေတဲ့ data တွေဆိုရင်တိကျမေးပါဦးမယ်နော်အခုလောလောဆယ် run နေတဲ့ data တွေဆိုလို့ရှိရင်တိကျက RAM ပေါ်မှာတင်ထားတာလား RAM ပေါ်မှာရှိနေတာလား ROM မှာရှိနေတာလားအခုလောလောဆယ် currently တိကျအခု run နေတယ်ဟုတ်ပြီကရမှာရှိဒီဟိရတနေော့ဟုတ်ပြီဘိုဟိမန်နေနော် RAM ပေါ်မှာပဲနော် data being ဆက် currently raw read only memory ဆိုတာသူက yes read ခု launch only နေတ memory ဲ့ဟုတ်တယ် read only ကကြတော့ permanent store လုပ်တယ်အဲဒါပေမဲ့သူက rewrite မလုပ်နိုင်သူက read ပဲလုပ်နိုင်တဲ့အတွက်ကြောင့်ကျေ CPU နဲ့ဓာတ်ရိုက်ချိန်ပြီးတော့လုပ်နိုင်တာက RAM တစ်ခုပဲရှိတယ် RAM memory ပဲရှိတယ်နော် RAM ကကြတော့ read and write operation သူကရတယ်ကွာ random access memory ကနော်ဈေးလဲ ROM ထက်ပိုကြီးတယ်အဲသူ့ရဲ့ performance ကလည်းဟို ROM မလုပ်နိုင်တဲ့ဟာပေါ့နော်ဒီအပြက်ဟိုအရှင်ပေါ့ပြောမယ်ဆိုအရှင်လုပ်နိုင်တာပေါ့သူက rewrite တွေကိုလုပ်နိုင်တဲ့အတွက်ကြောင့်သူကဒီ processor နဲ့ join ပြီးတော့သုံးနိုင်တဲ့ memory အမျိုးအစားပေါ့နော်အားကြောင့် RAM ကနော okay ဒီ page 18ကကြတော့ဒါကကြတော့ memory သူ့ရဲ့ memory measurement တွေပေါ့နော်မြင်မှာပါတကယ်လို့ play တွေအခုသုံးနေတာတော့ဒီ GB လောက်ပဲနော် GB ကိုကျွန်တော် gig လို့ပြောကြတယ်ဟုတ်တယ်နော် gigabyte ကိုပြောတာနော် gig ဒီလောက်ကစပြီးတော့ဒီအနှိမ့်လေးတွေကိုမမြင်ဘူးမှာဆိုလို့သူပြောထားတယ်ဒီမှာပိရမစ်ပုံလေးနဲ့အသေးဆုံးကဘာလဲအသေးဆုံးကဒီမှာဘာလဲမြင်ရလားเนี่ยไปအသေးဆုံးလေးကဘာလဲအေးဘိုက်နော်ချက်ကပ်နေတဲ့ဘိုက်နော်ဘိုက်1 byte တဲ့နော် 1 byte တဲ့1 byte အမှန်တော့အဲ့ဒါသေးတာရှိသေးတယ်နော်ကွန်ပျူတာကတကယ်လို့ machine code ကိုနေ first lesson တော့ပြောပါရနော်ကွန်ပျူတာကနားလည်နိုင်တာဒီဘာနဲ့ဘာပဲရှိရဖြေကြပါဦးဘယ်ရောက်ကုန်ကြပြီ0 and 1 0 and 1ဟုတ်ပြီနော်အဲ့ဒီတစ်လုံးချင်းစီသူက bit နဲ့တိုင်းတာတယ်ပေါ့နော် bit တကယ်လို့1 byte မှာဆိုရင်သူက8 bit ပေါ့နော်8 bit ရှိတယ်ဒီမှာအဲ့ဆိုရင်တကယ်လို့ဒီ character တစ်လုံးဆိုလို့ရှိရင်ဒါ1 byte ရှိတဲ့ဟာပေါ့နော်1 byte ဒီ1 character ဟုတ်ပြီ byte ပြီးတဲ့ခါကျတော့နောက်တစ်ဆင့်ကြီးတဲ့ကောင်က kilobyte နော် kilobyte kilobyte ပြီးတော့ဘာလာလဲမဂါဘိုင်းmegabyte gigabyte เนาะ terabyte ဒီဟာကုန်သွားပြီလို့ထင်လား terabyte မှာကုန်သွားပြီလို့ထင်လားဒါအကြီးဆုံးပဲလားချက်ဒါတည်းရှိရယ်ဇက်တာဘိုင်းလို့ထရဘိုင်းလို့တော်လိုက်ထတရာဘိုင်းဟုတ်ပြီတော်လိုက်ချက်တဖာက်တเนาาဘะိုင်းလည်းရှိတယ်ဒါပေါ့ terabyte တို့ zettabyte တို့เนาะအများကြီးရှိသေးတယ်เนาะဒီထက်မြင့်နေတာအများကြီးရှိသေးတယ် okay ဒီလောက်တဲ့တော့တကယ်လို့အခုလောလောဆယ်သုံးနေတဲ့ level ကဒီ gigabyte ပေါ့နော်ကျေလို့ gig မှာတင်တယ်နော် gig မှာတင်နေကြ TV ဆိုလို့ရှိရင်ဘယ်လောက် performance ပိုကောင်းမှာပေါ့နော် memory measurement ဖြစ်တဲ့အတွက်ကြောင့်ဒါဆိုပို့ပြီးတော့ file နေအများကြီးเนาะ data တွေအများကြီး store လုပ်နိုင်တယ်เนาะ TV ထက်ပို့ပြီးတော့မြင့်တဲ့ကောင်တွေရှိမှာတော့ပြောတယ် terabyte တို့ zettabyte တို့เนาะဒီကောင်တွေလည်းရှိသေးတယ်ဒါဆိုများများ store လုပ်နိုင်တယ်သူ့အဆင့်နဲ့သူ့ပေါ့အသေးဆုံးကဒီမှာ byte ကနေစတယ်เนาะဒီအဆင့်လေးတွေအဲတိထားမှာပေါ့နော်တကူချင်းစီဆိုဘယ်လောက်ထိကွာွားလဲဆို1024စီเนาะ1024စီ level တကူချင်းစီဆို1024เนาะအဲဒီကောင်ကတကယ်လို့ခါလေကြလို့ရှိရင် question တွေမှာမေးတတ်တယ်ပေါ့နော်ဒီအဲသူကဥပမာပေါ့ 5GB မှာ how many kilobytes in 5GB တို့ပါလို့เนาะဒါဆိုလို့ရှိရင်ကိုရီးယားဒီအကုန်လုံးဒီဂဏန်းนี่အများကြီးအလွတ်ကျစရာမလိုเนาะဂဏန်းนี่အများကြီးလွတ်ကျစရာမလိုသူ့ရဲ့ level တကူချင်းစီ1024စီကွာတယ်ဆိုလို့ရှိရင်ကျတို့ဒီအဆင့်လေးတွေသိထားမှာပေါ့เนาะ byte ပြီး kilobyte megabyte gigabyte ဒီသူ့အဆင့်အတိုင်းသိရမှာเนาะအဆင့်အတိုင်းသိထားမှာဆိုရင်ဒါလေးတွေ ਨੇ လောက်သွားရုံပဲเนาะလောက်သွားရုံပဲလာတတ်တယ်ဒါလေးတွေကဘာလေးဆိုရင်ဒါ memory measurement ကိုပြောเนาะ KB ရဲ့အရှေ့ကဘာတော့ KB ရဲ့အရှေ့ KB อ่ะอ่าเสีย kilobyte ขอละ kilobyte เนาะ MB มากับไป gigabyte GBD gigabyte เนาะโอเค KB MB GB TB เนาะอันนี้ซ้องเนาะฐานนี้ติชามั้ยเนาะแล้วแต่ TB รูป CD รูปเนาะแล้ว PD รูปชื่อดีเนาะ gigabyte รูปชื่อ PB รูป PB รูปประมาณนั้นโอเคเรียกไซส์นี้เนาะပြောထားတဲ့ဒီတေဘယ်ထဲမှာလဲပြထားနော်အခုနောက်ပိုင်းမှာ KIB တို့ KB byte တို့ MB byte တို့နော်လိုဟာတွေလေးရှိသေးတယ်နော်သူ့ရဲ့သူကတော့နည်းနည်းလေးဝယ်တယ်1024မဟုတ်သူက1000နဲ့သွားပါတယ်နော်
ဒီမှာမှာတော့ဒါကကြတော့ memory နှစ်မျိုးဦးနာတကျပြောသွားတယ်ရှင်းသွားတဲ့အချက်တွေကိုသူပြန်ပြောထားတာเนาะ volatile ဖြစ်တဲ့ memory non volatile ဖြစ်တဲ့အဲ့ဆိုရင် volatile memory ဆိုရင်ဒီစရုပ်ဘယ်အမျိုးအစားကိုပြောရမလဲ memory နှစ်မျိုးတည်းကဖြူစင်သက်ပြောပါဦးသမီးလို့တိချေပြောလိုက်တာဟဲဒီချက်ပြောရမှာကြာဒီချက်အတန်တိုးနေရလားမပြောန်လနေနိုေက်အောကင်ပြြနေလို့ရှင်အောင်လိုင်းကြနေရဩအေးပါကွာစာမေးလိုက်တယ်ဆိုရင်လက်လိုင်းကြနေရပဲเนาะကြားနေကြဖြစ်နေပြီကြောညာเนาะဖြူစင်တန့်ဒီချက်မေးလိုက်တာကဒီမှာ volatile ဖြစ်တဲ့ memory ဆိုရင်ဘယ်ဟာပါလဲလို့ RAM ချေတကယ်ကိုလိုင်းကြနေရပဲဥမာ non volatile ကနာမည်မခေါ်မချင်းမဖြစ်ဘူးဆိုပြီးတော့တစ္ဆာဆိုတာဖြစ်မယ်โอเคရွှေ Hello, sure. Can you hear me? သမီးဘာ Hello. ဖြစ်နေရလဲ Hello ကြားလားသ Hello. မီးမီးပြတ်နေရလားအေး Yes, sure. Hello. Hello မကြားတော့ပြန်အောင Hello, ်တိုက်ဆိုင hello, hello. နေတော့တိုက်ဆိုင်နေစာမေးတိုင်းလက်လိုင်းလက်နေတိုက်ဆိုင်နေเนาะโอเค non volatile memory ကိုမေးတာဟုတ်တားလားရွှေ Hello, sure. Can you hear me, sure? ဟာ Hello. အေးပါကွာကောင်းဆက်လွင်ရရှိဒါကြားရမလားဒါ line မလက်ဘူးမလားကောင်းပါနားလည်ပါ non volatile memory အဲ့ဒါပါလေရှင်းပြအောင်နာမည်လေးပြော non just volatile mention name ဟမ် sub non-volatile memory မျိုးစားလေးပဲပြောလိုက်တယ်sub in ဟိုအဲ့ဘယ်လိုခေါ်မပြတ်တဲ့ဟာဟုတ်တယ်တော့ do not lose contact when power is removed เนาะ non-volatile ဖြစ်တဲ့ memory ဒီကျတော့စိတ်ဒီကျတော့စိတ်လိုက်တဲ့ data တွေကအဲ့မှာသွားသွားသိနေပြီအဲ့ဒီကောင်လေမပြောက်ပြက်လွယ်တဲ့ကောင်ဟဲမကြတော့ဒီချက်မကြတော့ရှင်ဘာလို့ခိုင်းလိုက်တာဲဒီချက်နာမည်မရှိအောင်ပဲ name လေးပဲဒီချက်မေးတာလေ name လေးပဲမေးတာ non volatile memory အမျိုးအစားလေးပဲပြောခိုင်းတာပြောခိုင်းတာနာမည်လေးပဲပြောခိုင်းတာ wrong စာရီမရှင်းခိုင်းဦးစာရီမရှင်းခိုင်းဦး wrong no flash memory flash memory ရောဒါ flash memory ဆိုတာနာမည်ဆန်းဆန်းဆိုပြီးတော့အဲစံပယ်အိတ်စံပယ်ဒါတို့လက်ထဲမှာပဲအခုသုံးနေဒါတို့နီးတစ်ဝက်မှာပဲရှိနေနော် flash memory ဆိုတာဘာကိုပြောရလဲလိုဒီမနားျမှိာုပဲရှိတယ်ဟမ်းအဲ့ဒါ storage မျိုးစားမှာဟုတ်နတော်ယ်ဒါ storage မျိုးစားပဲဟုတ်တယ် flash memory သုံးထားတဲ့ဟာအခုတောင်သုံးနေလားမသိဘူးကွန်ပျူတာမှာတက်ပြီးတော့သုံးထားလားမသိဘူးအမခုကတောောင်င်းချေ SSD SSD no SSD flash memory SSD ya flash memory မှာလည်းသုံးအဲ flash memory ya SSD မှာလည်းသုံးတယ်နော်ဒါပေမဲ့ဒီစရုပ်ဟိုပြောချင်တဲ့ device ဒီ memory stick တို့လိုမျိုးလေဟုတ်memory stick တို့အဲအဲ့လိုဟာမျိုးပြောတာ SD card လေးစရုပ်ဖုန်းထဲမှာထည့်တဲ့ SD card လေး flash memory အမျိုးစားပဲဟုတ်လားအဲ့ဒီကောင်တွေကလုံးက flash memory အမျိုးစားပဲနောက်ကင်မရာထဲမှာထည့်ထားတဲ့ memory card တို့နော်အဲတို့ရဲ့ဖုန်းထဲက SD card တို့အဲ့ဒီကောင်တွေအကုန်လုံးကအဲ flash memory အမျိုးစားလေးနော်သူတို့တွေကအရင်သူ့ရဲ့အားသာချက်က data transfer rate အရင်မြန်နော်အဲ့လိုမျိုးကောင်းတဲ့ချက်ရှိ Okay ဟုတ်ပါပြီเนาะဒါကmemory အမျိုးစားနှစ်မျိုးကိုသူက system unit မှာပါဝင်တဲ့ memory အမျိုးစားနှစ်မျိုးပြောထားတာ Okay RAM chips လေးကိုဒီမှာပြောထားတာเนาะ RAM chips reside on a memory module and are inserted into memory slots เนาะဒီဘောလေးမှာသူကစိုက်ရတာဗောဒီဘက်မှာအတိုပိုင်းလေးရှိတယ်အရှေ့ပိုင်းလေးရှိတယ် dual inline memory module ဗောဒီ memory slot လေးမှာသူကစိုက်ရတာအတိုပိုင်းနဲ့အရှေ့ပိုင်းလေးတခြားကြည့်ပြီးတော့ဖိလိုက်အောင်မယ်เนาะအဲ Okay ချက်မ RAM တော်ဒရီလူဆိုနှစ်ပိုင်းကျိုးရတယ်အဲ့ဒါပဲနှစ်ပိုင်းကျိုးအောင်လုံလိုက်တယ်ပေါ့ဟုတ်လားချက်မို့ထဲ့တာသူကထဲ့တာကခဏခဏထဲ့နေကြဆိုရတယ်နော်နည်းနည်းအားတအားထဲ့မိသွားဆိုနည်းနည်းတော့ထဲ့ဟာကြည့်သွားတာပေါ့ဟဲ့အားဒါမထက်နဲ့လေအကုန်လုံးကပပလေးလေးဟုတ်တယ်
ပပလေးတွေဆိုတော့ဒီတိုင်းတော့မှထိခိုက်လွယ်နေရလေဒီတကက်ဆိုလို့ရှိရင်ဒါ8K ဆိုခုနကဈေးစုံစမ်းလိုက်တာဘယ်လောက် 8K လား 16K လားမသိဘူး5,000လား3,000လားအဲ့ဒါပဲထင်တယ်ကြည့်ချက်တော့ဝယ်ပေးပါလားဟာအမလေးအေးအဲ့ဒါနော်အဲ့ဟာလေးအဲ့ဟာလေးတွေကခက် तू ကတအားအသုံးလို့မရဘူးလေ तू ကဒီဟာလေးတွေဒါအောက်က slot လေးဆိုလဲကော်နဲ့လုပ်ထားတာလေဒီကောင်လေးဆိုလဲကော်လေးပေါ်မှာမှအဲ့လိုဒီကျေးဝါ circuit လေးအသေးဟိုကခပပလေးလုံးဝအထိကိုက်နည်းနည်းဟိုကဖြစ်တယ်ကွာတိလားအကျမ်းမခံဘူးအဲ့ကြောင့် तू ကဒီဘုံထဲမှာထည့်ထားတာလေသူကကြောက်တာကအပူလဲကြောက်တယ်ဖုံမှုန့်နေလဲကြောက်တယ်နော်အဲဖုံနေထူတဲ့ခါဒါမို့ဖိရတက်တဲ့ခါကျအဲ့ rank တွေလွတ်တယ်နော်ခါကျရင်ဆက်ပွင့်လိုက်ပြီးတော့ဆက်မတက်လာဘူးဆိုပြီးတော့ဆိုင်ုံပို့လိုက်ပြီးတော့ပတ်စံနေခဏခဏပေးနေရနော်မှန်တော့အဲ့ RAM လေးတွေလွတ်သွားတာဖြစ်တတ်တယ်နော်ဟုတ်တယ်ချက်သားဝယ်ပြင်မှာဟုတ်လားအတိမဲ့ဝယ်ခိုင်းနေတာပဲနော်ပြီးွားလို့ရှိရင်ဗာလဲဒီဘုံကိုလေခြေောက်နဲ့ထိမိခြေောက်နဲ့ကံမိတာတို့နေရာရှေ့ွားတော့ဒါမို့ပြုတ်ကျတာတို့ဘာလို့အဲ့လိုဆိုလို့ရှိရင်လေသူကနေရာလေးလွဲွားနော်ဒီအန်လေးတွေအန်လေးတွေကဟပြီးတော့လွတ်သွားတာပေါ့နော်အဲ့ခါကျရင်ဆက်မတက်ဘူးဆက်မတက်ဘူးဆိုကိုကတော့အကြီးထင်ပြီးတော့နော်အမှန်တော့အဲ့ဒါ bracket လေးတွေလွတ်သွားလို့နော်အဲ့လိုဖြစ်တာအဲ့လေးပဲတကယ်လို့ဒါလေးတွေကိုပြန်ပြီးတော့ရှင်းဟိုပြန်ပြီးတော့လုပ်မယ်ဆို function နဲ့ဟိုဟာလေး balloon လေးရှိရလေလေမုတ်တဲ့အလုံးလေးရှိရအဲ့အလုံးလေးနဲ့ဖုံလေးရှင်းကိုယ့်ရဲ့ device ကိုနော်ဖုံလေးရှင်းရှင်းမယ်ဆိုရှင်းပြီးွားရဒီ bracket လေးဆိုလို့ရှိရင်လေဒီခြေဝါးချောင်းနေရာလေးတွေကိုအညှိလေးတက်နေရနော်လွတ်တာတွေဖြစ်မှာဆိုလို့ဒီကောင်လေးတွေကိုခဲပြက်လေးနဲ့အตาလေးဖြတ်နော်အပေါ်ကဒီ logic gate ဟိုဟာလေးတွေကိုနော် circuit လေးတွေကိုမထည့်စေနဲ့အဲ့ circuit လေးတွေမပြက်စေနဲ့နော်အောက်ကဒီဟိုဟာလေးပဲခြေဝါးချောင်းနေရာလေးတွေပဲအตาလေးခဲပြက်လေးနဲ့အตาလေးပို့ပြီးလွားလို့ရှိရင်တက်မိွားရင်ပြန်ထည့်เนาะသူ့နေရာနဲ့သူပြန်ထည့်အားကိုတအားမသုံးနဲ့လေသူက normal ပဲသုံးရမှာပဲလीအตาလေးပဲထည့်ရမှာเนาะဒီလိုလေးပြန်ထည့်လိုက်ရင်ပြန်တက်တယ်အဲ့မှာတော့အဲ့ဒါဘာမှမဟုတ်အဲ့ error ကကြီးကြီးမားမားမဟုတ်အဲ့ဟာလေး run လွတ်တဲ့ဟာလေးပဲเนาะဆက်မတက်ဘူးဆိုအဲ့ဒါပဲကြည့်ရတော်များများဒါကကျတော့အောက်ကဘာတွေလဲဆိုလို့ရှိရင်ဒါကဒီ brand ကမျိုးမျိုးပေါ့နော်ဒါဆို 1K ဒါဆို 2K เนาะဒီအောက်ဆုံးက 4K RAM လीเนาะသူ့ရဲ့ကပ်ပေါ်မှာရေးထားပြီးသားเนาะသူ့ရဲ့ memory size ကိုရေးထားပြီးသားဘာဖြစ်နေလဲဆိုပုံတွေတက်ပြီးတော့နည်းနည်းရတယ်โอเคဒီအောက်က ROM နဲ့ firmware နဲ့ပေါ့เนาะ ROM ကကြတော့ read only memory ကိုပြောတာเนาะ memory chip storing permanent data and instruction เนาะက data တွေ instruction တွေကိုလုံးဝအသေးသေးနဲ့နေရပေါ့เนาะ permanently ဆိုတော့မပြတ်ဘူးเนาะမပြတ်လွယ်ကိုယ်တိုင် delete လုပ်လိုက်တာရဲ့နောက် device တွေကျိုးပြတ်သွားတာလွယ်ပြီးတော့ကျန်တဲ့အချိန်ကမပြတ်နိုင်တဲ့ဟာပေါ့เนาะဒီကောင်ကဘယ်လိုမျိုးစားလဲဆိုရင် ROM memory မျိုးစားနောက် firmware ဆိုတာဒီ firmware ကိုရင်မူလားမသိဘူးသားတို့ firmware ကိုကြားဘူးလားကလေးတွေသားတွေရောသမီးတွေရော firmware ကိုကြားဘူးလားမကြားဘူးဖြူစင်တန်ခေါင်းနေခါကြနာေနဟော်ုတယ်ပြီးဟင်းကြော်ကြားဘူးလား firmware ဘယ်သူကြားဘူးလဲရွှေပိုးဘူးလဲမကြားဘူးသေးဘူးတဲ့ညနိုးခင်လဲမကြားဘူးတဲ့ကဲဘိုဟင်းကကြားဘူးတယ်ဒါပြော firmware ဘာပြောလဲအမွဲဆိုတာသားလေဟဲ How can you be firmware? ဟမ် firmware သားလေတဲ့ကျ Why? Explain me. because firmware ตาดิอยู่ได้อ่ะ firmware เลยตู้โปรแกรมตูเนี่ยหนีเนี่ยดูได้ฮะอยู่ได้ firmware อ่เะลย firmware เลยอยู่เฉยเลยตู้โปรแกรมน่ะตู้ตัว firmware ตูนเีน่ี่ยอมเลยแฮะงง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 เนาะเอาโซโลนี่แม้ผมไม่ติดเนาะดีกระบยาเสียก็รอดูได้อ่ะแฟนบอยไปเลยแชทแท็กอีตาอ่ะจ้าอูล่ะแชทแท็กเนี่ยนี่แหละหัวอีโหนี่แหละโปรไฟล์อีโหเปลี่ยนซ้ำมาอ๋อแค่จ้องเสียแน่เสียก้าวไปจ้ะฮะอาลูไอ้อะไรท้านี่มาแล้วไม่ติดใช่แชทจแีท็บกจีบก้าวเลยเจ๊อันนี้จี้โบกองเนี่ยง่ามานี่โอ้สามีแม่ซื้อรถลั่นจี้ไหลได้ตะคาลั่นอ่ะเดี๋ยวง่าโอ้เลสันไปท่าเราไปพี่อ่ะโมถ้าง่าโอ้ทำไมลุกแจนนะเจ๊อ่ะเจ๊ไอ้มาทำมาตุยเนี่ยติงเงินจีนเนี่ยดิพี่มาพี่อะไรอมลีพี่อะพี่อ่ะ
น่าสามีแม่สูบเราชาไล่ได้เงาดาอากว่าเส้นหาละเนาะดาอากว่าเส้นหาละเงาเจ็ดตัวอะไรมาเอ้ยเป็นนี่ฮะอะไรตัวอะไรเขเอ้าไปเท่าตจ่ัอบสิครับจะดถูึงแกเพพื่ีอ่นวเพื่่าออะนไรเช็ดที่เท่าไปจี้เซลดอบีดอบีไปจี้เซลเนาะแฟนตเวั้งมอาร์ลีกวิดีโอเลยที่เนี่ยดอวาโรเนี่เฮย้ดอวาโรเจซูเจซูมาเลยโยแฟนเวอร์กูโยแฟนเวอร์ฟอร์มเวอร์ซอฟต์เวอร์เนี่ยดูดูเวอร์เจออดเวย์อ๋อ What means ออดเวย์ดูว่าซอฟต์เวอร์หรืออะไรฮาร์ดเวิร์ดเดเวิร์สเซมาอ๋อฟอังชันซีต้องอย่างเท่ละโอเคโดไลด้าพูดเรื่องจีบเราเบียวเนี่ยล่ะดีป่ะไหนสไลด์เรียกจีบเราเบียวเนี่ยล่ะโมบายเอาไปพี่ anyway อ๋อทีนี้มาเราไม่ถามเนาะแฟนเวก็เด่นเนาะที่ใช้รูปนี้เปล่าเลยดีเดเวิร์สจะคู่ว่าเดเวิร์สจะคู่ต้องรู้อย่างรู้เนาะอินสตอลลงมาเนี่ยซิสเต็มซอฟต์แวร์บ่เนาะดาวแฟนเวลูกก็เราเด่นเนาะไลค์ปรินเตอร์โซลูชันเนี่ยใช้รูปปรินเตอร์เนี่ยปัตตาเดอินสตอลเลอร์ลิสตอลเลอร์ดีแฟนเวบ่เนาะถูกต้องโอเคဒီကောင်ကကြတော့အောက်ကဖီရိုနိုဒါဘရိုအမျိုးအစားတွေသူပြောတာเนาะဘရိုအမျိုးအစားတွေမှာဖီရိုနိုအီဖီရိုနိုเนาะအီအီဖီရိုနိုဒါတွေရှိတယ်ဆိုတာပြောတာเนาะဒါတွေပြောဝိုင်းတခြားလို့ပြောဝိုင်းเนาะအာ expansion slot တွေတို့ bracket sided expansion slot ဆိုနောက် video cut တို့ PCI slots တွေเนาะတခြားဟာတွေထပ်ပြီးတော့ size ချင်တဲ့ slots ဆိုင်လို့ရတယ်ကက်တွေထပ်ဆိုင်လို့ရတဲ့နေရာเนาะ expansion source okay ဒါကကြတော့ adapter cut เนาะ adapter cut adapter cut တဲ့ဒီမှာ sound cut ဒီဘက်တစ်ခုကကြတော့ video cut เนาะ video cut ကကြတော့ for display အတွက်သုံးပါတယ်เนาะ video cut ဆိုရင်ဘယ်လိုခွဲလဲပေါ့သိတာပါတယ်เนาะသူ့ရဲ့ post တွေကိုကြည့်ကြည့်လိုက်ဒီဘက်က sound cut ရဲ့ post တွေကဒီမှာ audio in တို့ audio out တို့ mic in တို့ဘာလို့ပါတယ်ကွာဒီဘက်ကအဲ graphic ကနော် video ကဆိုလို့ရှိရင်ဒီမှာ projector နဲ့ join နဲ့ HDMI တို့ DVI တို့နော်ဒီလိုအောက်ကိုပါဝဲပါတယ်နော်ဝဲပါတယ်ဒီကောင်တွေက sound card တို့ video card တို့နော် adapter card ဆိုတာဒီဟာ paraphrase တွေအတွက်ထပ်ပြီးတော့စိုက်ဖို့လိုတဲ့ cards တွေပြပါနော် okay ဒါ adapter card အမျိုးအစားတွေပေါ့နော်အချို့က PC to TV converter တဲ့နော်မျိုးစုံပဲ card တွေအများမျိုးစုံရှိတယ်နော်နောက် sound နဲ့ပတ်သက်တာနောက် TV tuner တဲ့နောက် USB တဲ့ video တဲ့ video capture တဲ့အစုံပဲနော်အများကြီးပဲရှိတယ်ထားလိုက်ပါတော့ဒါက plug and play ဆိုတဲ့ feature ကတကယ်လို့ဥမာ device တကူတကယ်ရဲ့ phone နဲ့ပေါ့နော်ကျဲ cable လေးနဲ့ဒီဒီ port လေးနဲ့ကိုလာ join လိုက်တယ်ဆိုတာနဲ့တန်းပြီးတော့တက်လာလေဥမာတကယ်နာမည်ကိုတကယ်ဒေါ်မူဒေါ်မူလို့ပေးထားရဆိုဒေါ်မူဆိုပြီး device လေးမှာ notify တက်လာနော်အဲ့လိုမျိုးဟာမျိုး plug and play plug and play feature တော်တော်များပါပြီးသားနော်ကွန်ပျူတာအော်တိုမက်တစ်ကလီကန်ကွန်ဖီဂါအက်ဒပ်တာကတ်စ်အန်အာသာပါရီဖရဲအက်စ်ယူအင်စတောလ်သမ်ဖော်ရီဇမ်မဲသားတို့ကအဲမမ်မိုရီစတစ်တစ်ချောင်းကိုဆက်ကိုထိုးလိုက်ပြီဆိုတာနဲ့အဲ့ဒါလေးအတန်းပြီးတော့နော် plug and play ဖြစ်သွားနော်အဲ့ဒါဘာကြောင့်လဲဆိုတော့ဒီကျေတို့ရဲ့ set ထဲမှာ install လုပ်ထားတဲ့ operating system မှာအဲ့ဒီ function ပါပြီးသားနော်သူက automatically detect နော် detect the device and also automatically detect the wifi တို့ဘာလို့အဲ့လိုမျိုးကြီးလေဒီလို connect လုပ်လိုက်တာနဲ့ तू อ่ะ तू อ่ะသူရှာပြီးချိန်ပြီးတာလေเนาะအဲ့လိုဟာမျိုးတွေအဲ့ဒါက operating system ရဲ့ function တွေမှာပါတယ်เนาะအဲ့လိုလုပ်လုပ်တဲ့ဟာတွေဒီချက်ပြောတာတွေများနေလားမသိဘူးကလေးတွေဟုတ်တချို့ဟာတွေက general knowledge အနေနဲ့ပဲသိဖို့သိလို့ရเนาะအဲဒီချက်အရေးကြီးတဲ့ဟာတွေက test ဖို့နဲ့ပြန်ပြီးတော့ပြောပြမယ်ဒီအခုဒီ slide ကိုဒီချက် share ရတဲ့ရည်ရွယ်ချက်က general knowledge အနေနဲ့ကလေးတွေသိထားတဲ့နယ်ဆိုတဲ့ဟာလေးပါတော့เนาะသိသွားအောင်လို့ပါเนาะဆမ်မမေးတဲ့ဟာတွေကိုတို့တစ်ချက်ထပ်ပြောမှာเนาะโอเคพอร์ชันคอนเนคเตอร์ဆိုလို့ရှိရင်တည်တယ်เนาะဒါကျတို့ရဲ့ desktop computer တွေရဲ့နောက်မှာကြီးကြီးလိုက်လဲဒီလိုပုံစံအပေါက်လေးမျိုးစုံတွေ့လိမ့်မယ်เนาะအဲသူ့ရဲ့ line အနီးဆိုရင်အနီးပေါ့ဒါအရင်တော့ငါကြိုးလေးဒီကောင်လေးဆိုဒီ PS2 mouse လေးတွေပေါ့အရင်တော့ငါဒါအရင်တော့ငါ connector တွေပေါ့เนาะအခုနောက်ပိုင်းဆို USB type တွေပဲလာတော့เนาะ USB type ဒီ USB USB type ဘူကောင်းလေဒီမှာဒီအပြာရောင်ဟာလေးကိုဒါပြောတာ USB type ကโอเคအရင်ပူလာပဲ
ဒီမှာဒီစရု system unit ရဲ့နောက်ကျောကိုလည်းသူပြထားเนาะဒီကောင်လေးတွေဆိုရင်ဒါ keyboard join ရတဲ့ဟာဒါအရင်တော့က PS2 mouse တို့ keyboard တို့ဟာလေးเนาะသူက pin လေးနေအထဲမှာအလုံးလေးလေဒီဒီကအပြာရောင်ဟာမျိုးလေးเนาะဒီအပြာရောင်ကောင်းအလုံးဟာမျိုးလေးเนาะသူအထဲမှာ pin လေးပါတယ်အဲ့ pin လေးနေဒီထဲက post နဲ့သူကကိုက်အောင်ထည့်ပေးရမှာเนาะမကိုက်အောင်ထည့်လို့ရှိရင်အဲ့ pin လေးကရှိုင်သွားပြီးတော့အရမ်းပဲသူကနှုတ်တယ်เนาะပြက်လွယ်တယ်ပေါ့ပြောမယ်ဆိုရင်တိတ်ပြီးတော့အကျမ်းမခံအောင်เนาะအကျမ်းမခံအောင်လို့ပြီးတော့အရင်တော့က mouse ကြီးတွေသုံးဘူးလားမသိဘူးကလေးတွေကမမွေးသေးဘူးနဲ့ထင်ပါတယ်အဲ့တော့ကအရင်တော့ mouse ကြီးတွေအရန်လေးတာပဲလေးကြီးတွေနှိမ့်ချက်လမဲတစ်နှခိုမ့်ရှိသေးလလာေးတွေเอ๊ะချက်မအမျိုး mouse 4လေးရှိသေးလာ mouse လေးကြီးတွေတခြားမရှိတော့ဘူးလေဒီကျန်တို့ကကျွန်တော်စက္ကန့်နေထဲမှာပဲထားတာဆိုတော့နားเนาะချက်ပြမယ်အရင်တော့က PS2 mouse ကောင်းလေတအားလေးอ่ะဒီလိုလေးလေဒီလိုလေးနဲ့သူတို့ရဲ့ post လေးอ่ะ all mouse တွေလည်းရှိတယ်เนาะဒီလိုဟာမျိုးတွေဒါဒီလိုကောင်းမျိုးတွေ mouse တွေကလည်းအမျိုးစုံပဲเนาะတချို့ကကြတော့ ball mouse type တွေရှိတယ်တချို့ကကြတော့ laser mouse type တွေရှိတယ်စုံပဲအဲဒီကောင်းနေเนาะဒီကောင်းနေဆိုတာအရင်တော့ထွက်တဲ့ဟာလေးเนาะလေးတယ်ဒီကောင်းနေเนาะ mouse မျိုးစုံပဲအဲအောက်ကမဆိုင်တဲ့ပုံထွက်လာမင်းသแมกี่บတွေรထွิက်วလာมาเฮ้ก็สุดยอดဒါရီကအခုတချို့ကွာဂိမ်းလပ်တော့တွေမှာလည်းသုံးသေးတယ်ဟိုလေဂိမ်းကွန်ဆိုတွေမှာသုံးတယ်ဒီလိုဟာမျိုးတွေရှိတယ်အရင်တော့ကလည်းဒီအလေးတွေဒီလိုပုံစံမျိုးအိုးကွန်ပျူတာဒီမှာပြတာဒီကောင်းလေးဆိုအဲ့ဒီ ball mouse တွေသုံးတာကွာတစ်ချိန်လုံးလှိမ့်နေတာ ball mouse ကဒီမှာသူ့ရဲ့အောက်ဘက်အချမ်းကဒီလိုကြီးဒီလိုအလုံးပေါ်နေအဲ့ဒီအလုံးကြီးနဲ့လိုက်လှိမ့်ရတာနော်အဲ့ဒါကြောင့်နေတာပေါ့ဒီပုံစံမြင်ရလားမြို့ကလေးချက်မြင်ရတယ်အဲ့ဒီအဲ့ဒါเนาะအရင်လုံးကဟာဒီပေါ့ကွာဒီက device ဒီဒါဆို USB port အမျိုးအစားရေနော် type A type B က printer ရဲ့ဟိုဟာ printer ရဲ့ power cable ကောင်းလို့ပဲနော် power connector ကောင်းလို့ပဲဒီမှာဒါဆို mini B လေးတွေကအရင်တော့ keypad phone လေးတွေမှာတွေ့ရလိမ့်ရှင်ဒီမှာ keypad phone ရဲ့ဟာလေးနော်ဒီလိုမျိုး connector တွေမျိုးစုံပဲမျိုးစုံပဲ okay အော်ဒါကခုနပြောခဲ့တဲ့ bus 3မျိုးပေါ့နော် bus 3မျိုးတွေ data bus address bus အပြင် control bus ပါရှိတယ်နော်အဲသူကဒီလိုမျိုးသိတာအောင်ပြောထားနော် database တွေဒီ data တွေတည်ဆောင်တယ်เนาะ address bus က address တွေပဲတည်ဆောင်တယ်เนาะ drive bay ကတော့ဒီ system unit ရဲ့အပြင်ဘက်မှာဒီ CCTV တွေထည့်လို့ဖွင့်လို့ရတဲ့ drive bay ပြောတာเนาะဒီနေရာလေး DVD drive เนาะနောက် SD card ကိုထည့်ပြီးတော့ဖွင့်လို့ရတဲ့ဟာတွေလည်း drive bay เนาะပေါက်လေးပါတယ်เนาะဟုတ်တယ်ဒါကကြတော့ hard disk เนาะ hard disk ဒီ hard disk နဲ့ SSD နဲ့တကယ်လို့ရှင်ပြီးတော့ပြောပါရယ်เนาะ hard disk လည်းရှိတယ် SSD လည်းရှိတယ်တကယ်လို့ storage ကเนาะအဲ့တော့ hard disk ကကြတော့ rotating platter တွေသုံးထားတယ် heat တွေထွက်တယ်เนาะအဲလေးလဲပိုလေးတယ်เนาะဒါပေမဲ့သူကဟို SSD လောက်တော့ solid state drive လောက်တော့သူကဈေးမကြီးဘူးပေါ့เนาะ data တွေများများသိမ့်လို့ရတယ်အဲနှစ်ပေါင်းများစွာသိမ့်ဆဲမဲ့ data တွေဆိုလို့ရှိရင် SSD က flash memory မျိုးစားကိုသုံးထားတဲ့အတွက်ကြောင့်သူကပျောက်ပြက်လွယ်เนาะဒါပေမဲ့ hard disk ကကြတော့အဲ SSD လောက်သူကမပျောက်ပြက်လွယ်ဘူးเนาะသူကအကျန်းပူခန့်နေပေါ့เนาะအဲ့လိုဆိုတော့အဲဒီကောင်က SSD ကိုဘာကြောင့်အခုခေတ်ကွန်ပျူတာ modernize ကွန်ပျူတာတွေမှာသုံးတာလဲဆိုတော့သူက data transfer rate အရမ်းမြန်လို့เนาะ data transfer rate မြန်တဲ့တစ်ချက်ကြောင့်
flash memory เนาะ data transparent ညံတဲ့အတွက်ကြောင့်မလို့သူ့ကိုသုံးလာကြတာเนาะ hard disk ကတော့သူကနေတယ်เนาะသူနေတယ်အဲ့လိုပြောတယ်အဲဒီလိုကွာခြားချက်တွေရှိတယ် data ကတော့ power supply ခုနပြောသွားတဲ့ဟာတွေပဲเนาะ adapter เนาะ okay အဲ့ဆိုဒါလေးဖြည့်ပြီးရင်ဒါလေးဖြည့်ပြီးဒါလေးဖြည့်ရမယ်เนาะဒီ question လေးဖြည့်မယ်ဖြည့်မယ်ဖြည့်မယ်โอเคเช่ random picker เนี่ยပဲခေါ်ရမလားဒီเช่ภาษาเช่จပะဲခေါ်ได้ရမှาเนาะขอเช่ random ไปกันขอ random picker เนี่ยပဲခေါ်ให้มาเช่ลงอะไรไปใจเลย little man ကိုပြဖို့အချိန်မရှိတော့ဘူးအဆိုနောက်တစ်ပတ်မှာ little man ပြတော့မယ်အဆိုเนาะ random picker မှာကျမရဲ့ we ကကိုနေ့တော့ကတင်ထားတဲ့ဟာတွေရှိပါစေဒီเช่ကလေးတွေကဒါဟိုဘက်ကကလေးဆိုတော့က where is my file I didn't save I think ไปจ้าอ๋องเอาสักก็เลยปูพี่แล้วฮั่นนี่ไปเนี่ยดูเลยไม่ลงไหนเนาะจะ factory reset เลยดิเฮ้ไม่เลยง้าวจะจิ้นแท้เลยจ้าดีกว่าจิ้นแท้เลยจิ้นแท้เลยง้าวจะพูดจะได้เลย advice ไปละเชียอภัยสปีดอะไร factory reset เลยเยสไลน์ละง้าวจิ้นแท้เจช้ีายพูดเลยดิถามหมดเลยเลยบาพี่เลยเปียวนั่นเลยเชีย factory reset เลยไอ้ตัวกูต้องเปลี่ยนชิ้นมาเลยเชียเปลี่ยนคอมพิวเตอร์เซตอะไรเมียนเมมาสเลเซยตเกูชเีมย้นลงไหลเอเมสเซตกูเม้นเอเย็นลงไหลป่ะจะเลิกวิวายขนาดขนาดคณะพัฒนาเราลงไปด้วยโอเคจะ factory reset C drive ได้ไหมลูกดาแต่ช้าลงตเปาล่าหาเลยก็ลงเปล่า E drive ใช้ก็ลงแทนเลยรู้เปล่าคดีรเีชเซ็ตลงลงไม่ได้เคสอะไรสิเนาะเชลูกวะอาเซนนี่สาเราเอาลูกเปลี่ยนลงมาบ่ผิดผู้ลีจะเชสตีแทสตีแทเท่าไหร่ดิเออสเตเบลแท้มาไม่แท้นายทีเดียวมาไปลงมาอะไรเว้ยเช่แมกโรนดาวน์ลงอะไรดิแมกโรนดาวน์ลงตัวไฟล์เลยเปลี่ยนไปเลยดิเช่เอ้20รองพี่นี่เซมนี่ไปจนหน่อยแกอุดูไว้พี่ไล่จ้าเราไหมเนาะอ่าเช่โอ้คเอนมี่นี่ยเราจะมาแห้งนี่สักกาแห้งนี่นานๆอีกเว้ยถ้าปูไปเลยเฉยปูมาตัดเฉยได้มั้ยล่ะตัดเฉยเนี่ยสูเลยยากเลยเนาะตัดเชียงเทียมตัดเชียงเอมอูมาสติัดเฉยมาสูเลมยาสอิุดูมไาว้สพิี่ไล่เอ๊ะบาร์เรบาร์เรจะอาจารย์นี่ถั่วลาจ้ะโกสนีัโกกสีแต่ถั่วลาจ้ะเปียวบเช่อกบาพีน่ัเกจียวสี่เลยเช่นาตะเคสี่เลยเช่นานาเวชอีบ่าอีบ่ามาขอบาวูมาขอบาวูเนาะอเต้ตังกูยิงจ้ะอเต้ตังกูแกไอ้ตัวช่วยช่วยพี่แม่ตะมี number one เช่พอลูกเช่ตมีอยู่ทรโซ่ก่อนเลยเช่นอกโซ่ชิกล่อนเช่ชิเชล่ชนัิกลพีมาโซ่เช่นัมเบอร์ทั้งพีไปเช่ตมีดูพี่มาโซ่เลยเช่โอสเคมมติเช่ทั้ system งพี unit ไป is main component of computer เรียบ system unit main component of computer true or false Yes, sure. true yes okay number two you can find motherboard outside of system unit No. Wrong. ရဲရဲလေးပဲပြောလိုက်Wrong. ရဲရဲလေးပဲပြောလိုက်မသားဘုတ်ကြီးကိုတဲ့ system unit ရဲ့အပြင်ဘက်မှာမြင်နိုင်တယ်ဆက်မြင်နိုင်တဲ့ false ဟာမြင်နိုင်တော့ false ဟာမြင်နိုင်တဲ့ဟာကိုသားထွင်မလြိင်ုက်နပိြုီင်လတားော့ချက်ကိုညာရင်အောင်းလောက်ဆွဲတုံးလိုက်ဆိုမြင်နိုင်တယ်ချက်ဟဲလောက်ကုန်ပြီလောက်ကုန်ပြီ next level တွေလောက်ကုန်ပြီချက် tempered glass လေးကောက်တက်လိုက်စရာ okay number three ချက်number three ပချြက်ောตามาสุตาหาม True ีอะไรดิ True True ချက်ตาสุตาหามีอะไร System unit ရဲ့အပြင်ဘက်မှာမြင်ရလားမင်းရဲ့မသားဘုတ်ချက်မြင်ရတယ်ဒါ tempered glass ကလည်းနေပစ်ချင်အောင်အဲ့ဆိုတော့မြင်ဩရတယ glass ကထားလို့လေအပြင်ဘက်မှာတော့မမြင်ရပါဘူးအတွင်းထဲကဟာကိုထိုးပေါက်ပြီးတော့မြင်ရတာပါဟဲ့မင်းရလဲအချက်အပြင်ကမြင်ရလာပဲချက်ဒါခုအပြင်ကကြည့်မြင်ရင်းထဲ့နေငါ့အတွင်းထဲမှာရှိတဲ့ဟာကိုဘယ်လိုလုပ်အပြင်ဘက်မှာမြင်ရတာလို့ပြောတာအပြင်ဘက်ကနေမြင်ရတာဆိုတော့ဟုတ်တယ်လေ true ပေါ့အပြင်ဘက်မှာမြင်ရတယ်ဆိုတော့မှားတယ်လေ system unit အပြင်မှာဘယ်လိုထားလို့မှမရတာဘယ်လိုတွဲမှာတော့ power supply အနေနဲ့တစားစီဖြစ်ကုန်နောက် number 3 processor can be called as central processing unit တဲ့ True.
True. True. Yes. Number four, 1 gigahertz means 1 billion of clock cycles per second. ပြန်ကြည့်လို့လည်းရတယ်เนาะပြန်ကြည့်လို့လည်းရတယ် False. False. false or true or false Truth. False. False. true or false တွေရောဟဲဟာတော့1 billion လေ clock cycle per second 1 gigahertz เนาะ1 gigahertz မှာ I don't know, sure. I don't know teacher ဒီပေါ်မှာပါတယ်လေပြန်ကြည့်လို့ရတယ်လို့ဟဲ့ဟာခုနကတော့ဟိုမှာလေ processor ရဲ့ speed ကိုတိုင်းတဲ့နားမှာရှိရလေသူက one instruction ဆိုရယ် gigahertz ဆိုလို့ရှိရင်ဒီမှာ line ပေါ်မှာရှာကြည့်လဲရရလေ true เนาะ 1 billion ရှိရเนาะအဲ့ဒီကောင်က true true တကယ်အချိန်မမီမှာဆိုလို့နားလေเนาะ 1 gigahertz includes how many instruction more instruction How many instruction pass per gigahertz? 1000 million instruction. 1000 million ဆိုတာ1 billion ပဲမလား? 1000 million ဒီ1 billion ဟုတ်တယ်မလား?ကလေးတွေ။ Yes. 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 So this is 1 billion ဆိုဟုတ်တယ်လေ? True. This is true, no? Okay. Latest CPU model from Intel is Core i7. True or false? Hey everyone. No, I-90 Not no. No, not false, False. no. RAM means read-only memory. False. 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 Hey, False. but true lah. But do what true nih orang? Hey, RAM go read-only memory. Teacher true lo pyo de. B. Pyo de. Sen sa li. Chua lai da la. Teacher pyo Ba lai bi. de. Teacher true so pyo lai de. Teacher แค่พี่ว่า true ตามเมหารอพเดี่ี๋วย่วาเดี๋ยวบอกไม่เลพยี่อว่้าอเอเสียหอกเอาเลยบดูပြောတာလည်းမသိဘူးသူပြောလိုက်တာ RAM က read only memory တဲ့ဟဲ့ဟေး number 7 number 7 basically RAM chip is 1 GB storage capacity nowadays ဟုတ်တယ် ဟဲ့ဘသူတော့ဟုတ်တယ်လို့ပြောနေရNo, false. ဟဲ့သစ္စာရေသစ္စာသစ္စာရှိလားဟယ်လိုသစ္စာအခုအချိန်မှာ13ယောက်ပဲရှိရယ်နောက်ခါကျရင်အတန်းပြီးတော့မှာပဲတစ်ချက်တန်းတက်စောက်တော့မနော်13ယောက်ပဲရှိတော့တယ်โอเค13ယောက်ဆိုတော့12ယောက်ပဲရှိရပါဘောနော်โอเคအတန်းပြီးတဲ့အချိန်မှာကောက်မယ်ကြိုပြောပြီးသွားပြီနော်Okay. Latest CPU ပြီးသွားပြီเนาะ. Okay. Basically RAM chips is 1 GB storage capacity nowadays. ဟုတ်လား? Yes. မဟုတ်တော့ချေ Okay, No. yes ကြားတယ် yes ကြားသေးတယ်เนาะ. No. No. No No shit. 1 GB ပါ. At least or 4 GB ရှိပါတယ်ကြားလှပါပြီ. အခုဆိုလို့ရှိရင် 8 GB လို့တုံးကြပါတယ်เนาะ. Okay, go One go news terabyte out. RAM အောင်ရှိတယ်ချစ်သားဝယ်ပေးမှာเอว่าจริงๆอยากแหวะไปเลยเนาะ common Thanks. use of USB type is type C there right True. right true or false True. true nice CD DVD can be slotted a drive bay as system unit true or false True. true เนาะ system unit ထဲက drive bay ထဲမှာထည့်လို့ရတယ်เนาะ okay you can see ssd drive at desktop computer တဲ့
True or false? True. True. Okay. Okay, ba. So yeah. So yeah, so yeah. Teacher ga di ma dashboard e ga page 14 le o pyo tha ya no, play di. Pi Oh, lo di yeah. letterman computer le o le twa sat su da o le letterman computer ye link ga di de ma le shi de. Friday ma la teacher ne. Friday ma di ma ဒီပေါ်လေးမှာ link လေးရှိရနော် page number 23မှာလေဒီမှာ letterman computer ရဲ့ link လေးရှိ enter the url ဆိုတဲ့ဟာလေးနော်ဒီ link လေးကိုသွားလိုက်လဲရတချက် group ထဲမှာလည်း share ထားတဲ့ link လေးရှိရနော်အဲ့ဒါလေးကိုတချက်သွားပြီးတော့ဆက်စုကြည့်ပါလားနော် input လေးတွေပဲနားထည့်ပြီးတော့ဘယ်လို output လုပ်မလဲဆိုတာ time pad သွားတယ်တဲ့ဘာသူလဲမသိဘူးဘာဖြစ်သွားလဲဆိုလားပဲနော်ဂိမ်းဆော့နေပြီးတော့ကွာဒီလောက်ကတော့ AC ကိုနော်လုပ်လိုက်ပါသုံးကြည့်လိုက်ပါနော် okay okay မေးစရာရှိသေးလားတချက်ကိုမေးစရာရှိသေးလား No, sure. No, sure. No, teacher. No, teacher. 信任你啦，没信任你，别那啥信任嘞，亚人哦。信任我，信任你，OK，OK。啊，所以这些哪里背他喏？Page 14嘞呢？第二天买公仔嘞，有啥数他吧？OK。Okay, teacher. See you. See you, teacher. Bye, See you. teacher. Bye. Bye. Bye.